မနေ့ကဆရာဒေးဗစ်လာလည်းပြောသွားတယ်ခိုင်ရော့เนาะဒါဂရိစကားဖြစ်ပါလေမနေ့ညလည်းဆရာနယ်သာလန်ဆရာတရားဟောတယ်ဒီခိုင်ရော့ဆိုတဲ့အကြောင်းပေါ့เนาะသူ့ရဲ့အတိတ်ဘယ်ကတော့ဒါဂရိစကားပေါ့เนาะအတိတ်ဘယ်ကတော့အင်္ဂလိပ်လိုကတော့ right time အချိန်မှန်ပေါ့ဖရားရဲ့အချိန်ကျွန်တော်တမန်ကျမ်းစာထဲမှာဟိုကျမ်းစာကိုဖတ်တဲ့အခါမှာကျမ်းစာကိုတမန်ကရှန်ကဖတ်ရင်တော့ဒီလိုပဲပြီးသွားတာပေါ့ဒါပေမဲ့ဖရားသခင်ကိုယ်ဘာစကားပြောမလဲဆိုတဲ့အရာကိုဖတ်ရင်အရင်စိတ်ဝင်စားဖို့ကောင်းလားကျွန်တော်ကာနာမြို့မင်္ဂလာဆောင်အကြောင်းဖတ်ဘူးပြီးကြားဘူးပြီးဒါပေမဲ့တစ်ခေါက်ပြန်ဖတ်တိုင်းတစ်ခေါက်ဖရားသခင်ခွန်အောင်ပေးတယ်အဲ့ဒီမှာကျွန်တော်ဖတ်တဲ့ချိန်မှာဖရားသခင်ဘာစကားပြောလဲဆိုတော့မျက်နေတဲ့ကာနာမြို့မင်္ဂလာဆောင်မှာမင်းသာရှိနေမင်းဘယ်လိုလုပ်မလဲဖရားသခင်ကျွန်တော်အထက်ထက်နှိုးဆုံးအဲ့ဒီကြောင်ဖတ်ရင်းနဲ့เนาะကိုကအဲ့မင်္ဂလာဆောင်ရောက်သွားတာပေါ့မင်းသာရှိမင်းဘာလုပ်မလဲအကူတော်လို့ကျွန်တော်သာရှင်းတော့စပြည့်လိုက်ရှာမှာပေါ့เนาะဟောဆိုကုံသွားတာစပြည့်ကိုကုံသွားတဲ့စပြည့်ဆိုကျွန်တော်ဘာလိုက်ရှာမှာဆိုစပြည့်လိုက်ရှာမှာပေါ့အာမှန်နေအဲ့ကျမ်းစာဖတ်ရင်းနဲ့ဖရားသခင်ကစကားပြောတယ်စပြည့်ကုံရင်စပြည့်ရှာမှာဒါသဘာဝကြပါလေဒါလူရဲ့သဘောပဲလူတွေမှာဒီသဘောရှိပါလေဘဝအတ္တတာထဲမှာကုန်ခန်းသွားတဲ့အရာတွေကိုလူကလိုက်ရှာပါလေပဆန်လိုတဲ့သူကပဆန်လိုက်ရှာတယ်။အောင်မြင်ခြင်းလိုတဲ့သူကအောင်မြင်ခြင်းလိုက်ရှာတယ်။ကြော်ကြားခြင်းလိုတဲ့သူကကြော်ကြားခြင်းကိုလိုက်ရှာတယ်။အဲ့ဒီကာနာမြို့မင်္ဂလာဆောင်မှာအဲ့မေတော်မာရီယာဘာသွားရှာလဲတဲ့။ဘုရားသခင်ကြောင့်စကားပြောတာ။စပည့်လိုက်မရှာအောင်လို့သူ့မှာတပည့်တွေအများကြီးပဲမေတော်မာရီယာ။ယောဟန်ကြီး60မှာသွားပြီးတော့တိန်နဲ့တိန်ဆင်းစပည့်ယူလာခဲ့။အဓိကကဒီမှာအချက်မကွဲရင်တော်ပြီ။စပည့်ရရင်တော်ပြီ။မပြောပါဘူး။မေတော်မာရိယာစပည့်ကုံသွားတော်ညာလဲစပည့်ကိုသွားမရှာအဲ့ဒီကုံသွားတဲ့စပည့်ကိုပေးနိုင်တဲ့သခင်ရှုသွားရှာကျွန်တော်အဲ့ကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ကျွန်တော်နှိုးတော်တယ်မျက်နေနဲ့မင်းအသက်တာထဲမှာကုံသွားတဲ့ຢာတွေလိုက်မရှာနဲ့လောကຢာတွေလိုက်မရှာနဲ့အဲ့ဒီຢာတွေကိုပေးနိုင်တဲ့သခင်ရှုရှာပါအဲ့တော့ကျွန်တော်အသက်တာထဲမှာဒီမနေ့ညဆရာတရားဟောတဲ့အခါမှာပေတရုနဲ့သခင်ယေရှုနဲ့တကယ်ကြိုးပဲ့တဲ့နှလုံးသားရှိတဲ့သူနဲ့သခင်ယေရှုကသွားပြီးတော့အတွေ့ခံသွားဆုံအဲ့ဒီအချိန်ကတကယ် right time ပေါ့အချိန်ကြိုက်ပဲတခါမှမရဘူးတဲ့ငားတွေပေတရုသက်တာထဲမှာရတယ်အဲ့ဒီဇလန်းလေးကဘာနဲ့အဆုံးသက်သွားလဲဆိုတော့သခင်ယေရှုရဲ့ခြေရင်းကိုပေတရုကကိုတော့တဲ့ကျွန်တော်ကမထိုက်တန်ပါဘူးကျွန်တော်စီကထွက်သွားပါအပြစ်များပါတယ်ပေတရုတဲ့မေုံကလူကိုမြားသောတကဖြစ်စေမယ်။အဲ့ဒီစကားကိုလည်းကြားပြီးတော့ကန်းဆက်ကိုလည်းကတ်ရောတဲ့ထိုသူတို့သည်ရှိသမျှကိုစွန့်ပြစ်၍သခင်ရှုနောက်ကိုပေါက်သွားလဲလိုက်သွားတယ်။ပေတုရှာနေတာငားပါ။အဲ့ဒီရှာနေတဲ့ငားကိုသခင်ရှုပေးနိုင်လား။ဒါပေမဲ့အဲ့ဒီငားကိုစိတ်ဝင်စားဖို့ဘုရားလိုတော့မရှိဘူး။သခင်ရှုကသူ့ကိုပဲစိတ်ဝင်စားစေချင်တာဖြစ်တယ်။အဲ့ဒီလင်းနဲ့ဆင်းပြတဲ့ငားတွေအားလုံးကိုထားခဲ့လိုက်တယ်။ဘယ်သူနောက်လိုက်သွားဆိုတော့ယေရှုနောက်လည်းတော့ဘာဖြစ်လို့ဆိုတော့သင်ရဲ့ကုန်ခန်းသွားတဲ့အရာတွေကိုပေးနိုင်တာကသခင်ယေရှုဖြစ်တယ်။သင်ပတ်ဆံရရင်အဲ့ဒါပြန်ကုန်သွားနိုင်တယ်။သင်အောင်မြင်ခြင်းကတစ်ချိန်မှာရက်သွားမှာပါ။တစ်ချိန်ပြီးသွားမှာပါ။ဒါပေမဲ့သခင်ယေရှုနဲ့သွားတဲ့တက်တာတော့ထာဝရကာလအထိဘတော်မှမပြီးနိုင်တဲ့တက်တာဖြစ်တယ်။ဒါကြောင့်ကျွန်တော်တက်တာထဲမှာအဲ့ဒီကာနာမြို့မင်္ဂလာတရားကိုကျွန်တော်ဖတ်တဲ့အခါဘုရားသခင်ကျွန်တော်ဘာနှိုးဆော်လဲဆိုတော့လောကကြီးမှာကုန်ခန်းသွားတဲ့အရာပျောက်ပြတ်သွားတဲ့အရာတွေကိုမရှာနဲ့တဲ့။အဲ့ဒီအရာတွေကိုပြင်ဆင်ပေးနိုင်တဲ့သခင်ယေရှုဘာလို့ဟုတ်လို့လဲ။ရှာဖို့လိုတယ်အဲ့ဒီတတာဘရောမမကုန်ခန်းတော့ရှိခြင်းမရှိခြင်းပေါ်မှာမရက်တည်တော့အောင်မြင်ခြင်းမအောင်မြင်ခြင်းပေါ်မှာမရက်တည်တော့အဲ့ဒါကလောကကြီးကိုအောင်မြင်သွားတယ်နော်ခုနဆရာဒေးဗစ်လာပြောတယ်ဘယ်အချိန်နေရာမှာကျွန်တော်တို့ယိုင်နေသွားအောင်ဘယ်အချိန်နေရာမှာစိတ်ပြတ်သွားအောင်ဝမ်းနေသွားအောင်မလုံနိုင်တော့ကျွန်တော်ကလောကကြီးကိုအောင်မြင်သောသူတွေဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကဖရာသခင်ရဲ့စကားဖရာရဲ့နှုတ်ကပတ်တော်ပေါ်မှာယက်တည်ပြီးတော့အသက်ရှင်ဖို့ဖြစ်ပါတယ်ဖရာစကားအရေးကြီးဆုံးပဲလူတွေရဲ့စကားကကျွန်တော်တို့ကိုခွန်အားပေးတဲ့ချိန်ရှိပါမယ်။ချီးမွမ်းခုနှစ်ရက်၊ကဲ့ရဲ့ခုနှစ်ရက်။လူတွေသိအောင်ချီးမွမ်းလည်းသိမကြအောင်ခုနှစ်ရက်ပဲ။ကဲ့ရဲ့လည်းသိမကြပါဘူးပြဿနာမရှိဘူးခုနှစ်ရက်ပဲ။ဒါပေမဲ့ဖျားစကားတိုင်းအသက်ရှင်တတ်ဖို့ကအရေးကြီးတယ်။ဘာလို့ဆိုဖျားစကားကသာလဲကျွန်တော်ကိုလွတ်ချင်းခွင့်ပေးတာဖြစ်တယ်။အားကြောင့်ကျွန်တော်တို့တက်တာထဲမှာဖျားစကားကိုဝန်ခံဖို့ဖြစ်တယ်။
ကျွန်တော်ဒီသချင်းလေးအချီးမွမ်းနေတယ်ကိုရဲဝင်သူရေးထားတဲ့သချင်းလေးပေါ့နော်ပထမဆရာဒေးဗလာနဲ့ဆုံလို့ဆရာဒေးဗလာပျောက်သွားတယ်နော်ဘယ်ရောက်သွားလဲမသိဘူးနော်အဲ့တော့ကိုရဲဝင်သူနဲ့ဆုံမယ်နော်ဒီသချင်းလေးအဲကျွန်တော်ဒါဆရာဒေးဗလာအတွက်ကိုရဲဝင်သူရေးပေးထားတဲ့အဲနောက်ဆုံးသချင်းလေးဖြစ်ပါတယ်နောက်ဆုံးချင်းဆိုတာဟိုနောက်မရေးတော့ပြောတော့မဟုတ်ပါဘူးနော်အော် update ပေါ့နော်ဒါ update သချင်းလေးတွေမထွက်သေးဘူးနော်ဒါ MTV ရိုက်တော့ရှိတယ်သချင်းအရတော့ဆိုပြီးသွားပြီအဲ့တော့အဲ့ဒီသချင်းလေးအဲကောင်းစင်ကကိုတော်စကားတက်နိုင်တယ်ယုံလိုက်ပါကိုတော်စကားဖြစ်နိုင်တယ်ယုံလိုက်မဖြစ်နိုင်တော့တဲ့အချိန်တွေမှာမတက်နိုင်တော့တဲ့အချိန်တွေမှာဒီနေ့ဖျားစကားကအရာခက်သိန်းကိုပြောင်းလဲစေနိုင်တယ်အရာဖြစ်တယ်အဲ့ဒီဖျားသခင်ကအချိန်တန်တဲ့အချိန်မှာအလုပ်လုပ်တာဖြစ်တယ် right time ပဲဒါကြောင့်မေတော်မာရီယာလာပြီးတော့သပြည့်ကုံတဲ့ကြောင်ပြောတဲ့အခါမှာယေရှုဘာပဲပြောလဲငါအချိန်မရောက်သေးသင်အချိန်လဲတနေ့ရောက်လာမှာဖြစ်တယ်အဲ့ဒီအချိန်မှာဘုရားသခင်ကြီးမားစွာအလုပ်လုပ်ဖို့ရှိနေတယ်ဒါကြောင့်မို့အဲ့ဒီဘုရားပြင်ဆင်မဲ့အချိန်မရောက်ခင်သင်ဘယ်လိုသက်ရှင်ရမလဲမေတော်မာရီပါမလားလားသခင်ယေရှုကငါအချိန်မရောက်သေးလို့လဲပြောသူ့တို့ဘက်တွေပါမလားဒီသခင်ပြောတဲ့အတိုင်းသခင်ယေရှုပြောတဲ့စကားကိုနားထောင်ပြီးတော့လုံးလိုက်ပါသင်ရဲ့အချိန်မရောက်သေးခင်အချိန်ကာလမှာဖျားစကားကိုနားထောင်ပြီးတော့သင်သက်ရှင်လိုက်ပါကျွန်တော်ခရိယံတတကနားလေခြင်းပေါ်မှာမတိဆောက်ထားအောင်နားထောင်ခြင်းပေါ်မှာတိဆောက်ထားတယ်သင်ကြုံတွေ့ရတဲ့အခြေအနေတွေသင်ရဲ့အဖြစ်ပျက်တွေနားလေခြင်းမှာနားလေပါလိမ့်မယ်ပြဿနာမရှိပါဘူးလူတွေသင်ကိုနားလေခြင်းမှာနားလေမယ်ပြဿနာမရှိဘူးသင်ရဲ့အခြေအနေသင်အဖြစ်ပျက်ကိုသင်နားလေသင်ကိုယ်တိုင်အောင်နားလေခြင်းမှာနားလေမယ်ပြဿနာမရှိပါဘူးနားမလဲတော့ညာလေနားထောင်ခြင်းနဲ့ဆက်သွားလိုက်ပါအဲ့နားထောင်ခြင်းပေါ်မှာနမိတ်လက္ခဏာရှိတယ်အစီကံတွေကရေဖြည့်ပါလို့ပြောတဲ့ခါမှာသူတို့နားလည်လို့မဟုတ်ပါဘူးမေတော်မာရီကပြောထားတယ်နားထောင်ပါဆိုတော့သူတို့ဘာလုပ်လဲလဲဒီရေအိုးတွေကိုရေဖြည့်လိုက်တဲ့ခါမှာရေကနေစပြည့်ကိုပြောင်းလဲရတဲ့ခွင့်ကိုဘုရားပြင်ဆင်ပေးတယ်ဒါကြောင့်မို့အရင်ဆုံးအကိုစောပီပီရှိလားမသိနော်ကိုပီရဲ့ကိုရဲ့အရင်ဆုံးကျွန်တော်တို့အဒီတချင်းလေးချီးမွမ်းအောင်ကိုစောပီပီနဲ့ကိုရဲ့နဲ့အထမေးစားလို့မပြီးသေးဘူးထင်တယ်မရောက်သေးလားမလားကိုစောလဲโอเคဒီအလူတွေကကျွန်တော်တို့ဧကခန္ဓာအရန်ဟိုကြည်ပြုံပါလေတာဝန်ကြည်တယ်ကျွန်တော်ဒီမှာလာရှိုးကမိတ်ဆွေနဲ့ပြန်တွေ့တယ်ဟိုဝက်ပေါင်ကျွေးတဲ့မိတ်ဆွေဒီမှာရောက်နေတယ်ကျေးဇူးတင်တယ်နောက်ကျွန်တော်တို့တော့ဓမ္မစရာတွေဆိုတော့အရန်ကျွေးနေတာနော်ကျွန်တော်ကလည်းအားခဲရတာစောင်းပဲပေါ့နော်အဲတကယ်ကျေးဇူးတော်ပဲဒီမှာပြန်ဆုံတယ်နော်အရန်ကျေးဇူးတင်တယ်ကျွန်တော်တို့ကိုလိုလေသေးမရှိပေါ့နော်ဟိုဘုရားသခင်ကဟိုအဒီချင်းအတော်ကြီးတယောက်ပြောသလိုပေါ့ဘုရားသခင်ကဂလေသားချီတဲ့နေရာအရန်တော်တယ်တဲ့နော်ဘုရားပြန်ကောင်းကြီးပေးတော်တော့ဂလေသားချီတယ်လို့သုံးတော်နော်ဘုရားသခင်ကပြန်ဂလေသားချီတယ်ပိုးတော့ကတော့ကျွန်တော်တို့တော့အခက်ခဲနေတဲ့အမှုတော်ဆောင်ခဲ့ရတယ်။တစ်ချိန်မှာဘုရားသခင်ကပြန်ပြီးတော့ပြန်ကျွေးမွေးတယ်။ဘဝဆိုတာကသူ့အချိန်နဲ့သူဖြစ်ပြနေတာပါ။ပြဿနာမရှိပါဘူး။ခက်သိန်းသောရာတို့ဒီမိမိတို့အချိန်ရှိတယ်။ကျွန်တော်တို့စားရတဲ့အချိန်ရှိတယ်။ခက်ခဲဒုက္ခရောက်တဲ့အချိန်ရှိတယ်။အချိန်တွေတိုင်းမှာကျေးဇူးတော်ချီးမွမ်းပြီးတော့သွားတက်ဖို့ပဲလိုအပ်ပါတယ်။စင်ကာပူရောက်ပြန်တော့လဲစင်ကာပူအဖွဲ့တွေကလုံးဝတောင်းကြဒီမှာလဲပါလာတယ်။စင်ကာပူအဖွဲ့တွေဟာလုံးဝကျွန်တော်တို့နော်တရက်မှမအားရလေအောင်ကျွေးမွေးတာဒီမှာရောက်ပြန်တော့လေလေစိတ်မှာပန်းစည်းနဲ့လာကြိုးတယ်တခါမှကျွန်တော်အဲ့ပန်းစည်းနဲ့ကြိုးတော့မတွေ့ဘူးပေါ့နော်ကိုလည်းတခါမှအကြိုးမခံဘူးလေနော်အာပန်းစည်းနဲ့လာကြိုးဟာကျွန်တော်အားတဲ့ဟိုဆရာရဲ့ PA လို့ဖို့ဆရာတိပ္ပလာခိုင်းတာဟာကျွန်တော်လန့်သွား PA တွေပိုင်းနေပါလားနော်တခါမှမကြုံဘူးနော်သူကကျွန်တော်ခေါ်ပြီးတော့အာကားပေါ်တက်ပါညာမသိရင်ဟိုတမရလာနော်ဒါလွတ်တော်အမှန်လားအော်ဘူဘီရောက်လာရောကိုရဲပဲကျန်တော့နော်ဟုတ်ပြီဒီမှာကျွန်တော်ဆရာစောတာရေးတဲ့တခြင်းလေးမနေ့ပြန်နေကိုငါတို့မပိုင်ဘူးတော့အဲ့ဒီချင်းကိုကျွန်တော်တရားမဆိုတာအခုမှတော်တော်သဘောပေါက်သွားတာစင်ကူမှာရောက်တယ်ကျွန်တော်မနေ့ပြန်ကျွန်တော်မပိုင်ကျွန်တော်မနေ့ပြန်ဆရာပုတ်လက်ထဲမှာနော်ဆရာဘုရားမနေ့ဆင်းနိုင်သွားမယ်ဆိုသွားမယ်ပဲနော်ကိုးနိုင်သွားမယ်ဆိုသွားမယ်ပဲဒီမှာရတော့လဲကျွန်တော်ဘုရားကျွန်တော်မပိုင်ကျွန်တော်ဟိုပီရီတက်ထားပေးတယ်ဆရာကိုပေါ့နော်သူကဆရာဘယ်နိုင်ဆင်းတာနော်ဆရာဘယ်နိုင်ဟာနော်
လူတွေများတယ်တဲ့ဆရာအကုန်နှုတ်ဆက်ပြီးမှမဟုတ်ဘူးတဲ့အဲ့နော်အော်တချို့လည်းဒီမှာမနှုတ်ဆက်လို့ဟိုစိတ်မကောင်းဖြစ်ပါနဲ့လူရမ်းများတော့လေနော်အားလုံးဟိုစုံအောင်မနှုတ်ဆက်နိုင်ပါနော်အဲ့တော့ဖခင်ကြီးစုတော့ပဲကျွန်တော်တစ်ခါမှဒီလို PA တွေပိုင်းနဲ့မနေဘူးဗျာနော်နေဘူးလို့ရှိသွားတာပေါ့နော်တကယ်တော့ကျွန်တော်အားနာတတ်တယ်နော်အဲ့လိုမနေတတ်ဘူးဒါပေမဲ့ဖခင်သခင်ကပြင်ဆင်ပေးပါလေဖခင်ရဲ့ကြီးစုတော့ပဲနော်တကယ်ဆရာသမားရဲ့နဲ့တွေ့ဆုံရတဲ့အခွင့်ဖခင်ပြင်ဆင်ပေးတယ်အခုကျွန်တော်ဒီသချင်းလေးချီးမွမ်းခြင်းနဲ့ကိုရဲဝင်ထူးနဲ့ကိုရဲဝင်ထူးရေးထားတဲ့ချင်းလေးပေါ့နော်ကိုယ်တော်စကားတတ်နိုင်တယ်ယုံလိုက်ဆိုတဲ့ချင်းလေးကိုရဲဝင်ထူးနဲ့ကျွန်တော်နဲ့ကအဲ့ဒီမှာစတွေ့ပြီးတော့ခင်သွားတယ်ကျွန်တော်တို့မနေ့ကကျွန်တော်သက်သေခံတယ်လို့ပေါ့ညเจ้าမှာစတွေ့တော့ဘာယုံမှမပေါ့ဘူးနော်ဒါပေမဲ့ဘာယုံမှမပေါ့ဝင်မဲ့ဘုရားသခင်ကရွေးကောက်ပြီးတော့အသုံးပြုတယ်ကိုရဲဝင်ထူးတဲ့ချင်းတွေကတကယ်ကိုဘုရားရဲ့တကူပိတ်သိပ်ပါတဲ့ချင်းတွေဖြစ်တယ်ကိုရဲဝင်ထူးနဲ့ခင်သွားပြီးတော့ကျွန်တော်ရေးထားတဲ့ချင်းတွေလည်းရှိတာပေါ့ကျွန်တော်ကနော်ကျွန်တော်ရေးထားတဲ့သချင်းမနှက်ဖြန်နေမှာကျွန်တော်သုံးအောင်ဆိုမယ်နော်အဲ့ဒါကျွန်တော်တို့ခြိဆောင်ခြင်းနဲ့ပတ်သက်ပြီးကျွန်တော်ရေးထားတဲ့သချင်းတွေပို့ရှိတယ်နော်ကျွန်တော်သုံးအောင်အဲ့ဒါမနှက်ဖြန်မှာဆိုမယ်အဲ့တော့ဒီနေ့မှာတော့ကိုရဲဝင်ထူရေးထားတဲ့သချင်းပေါ့ဖျားစကားဆိုတဲ့အဲ့သချင်းလေးဖြစ်ပါလေဒီသချင်းလေးကခြေလက်သွေပြီးအနာတွေပြင်းထန်တဲ့တတ်မှုရငယ်သားအနာဖြစ်တဲ့အခါမှာသခင်ရှုစီလာတယ်လေသခင်ရှုကငါလိုက်ပြီးတော့ချမ်းသာပြီးဟာကိုတော့မလို့ဦးတဲ့ကိုတော့စကားတခုံးမယ်ပြောလိုက်တဲ့ကျွန်တော်ငယ်သားဘာလို့သွားမလဲယောဂဖြစ်တဲ့သူကတယောက်နော်လာတဲ့သူကတယောက်ဘယ်အားယောဂကိုပြောစေတာလဲဖရာစကားဖရာစကားကိုယုံလိုက်ခြင်းကယောဂကိုပြောစေတယ်ဒါကြောင့်မို့ယောဂကိုပြောစေတာကဖရာရဲ့နှုတ်ကပတ်တော်စကားပဲဖြစ်တယ်ဒါကြောင့်နှုတ်ကပတ်တော်ကိုသင်ရကြားရင်အဲ့နှုတ်ကပတ်တော်စကားကိုယုံလိုက်ရင်သင်္တရာထဲမှာထူးခြားမှုဖြစ်မှာဖြစ်တယ်ကိုစောပြီးနဲ့ကျွန်တော်ခင်ပြီးတဲ့ခါမှာကျွန်တော်သချင်းနေလောက်ချင်တော့ကိုပြီးကဘာသူစီခေါ်သွားပြီးလဲဆိုတော့ sorryတကူရဲ့တို့ကိုရဲဝတ်တို့နဲ့ခင်ပြီးတဲ့အခါမှာကိုစောပိပိစီခေါ်သွားပေးတယ်အဲ့တော့ကိုပိကတကယ်ပီယာနိုရမ်းကောင်းတယ်နော်တကယ်မျိုးစရှင်ပဲသူကဟိုတချင်းနေမှန်သမျှနော်ကျွန်တော်တို့အပြင်မှာဟိုကောင်းကောင်းတို့မီနိုတို့အိုင်ရန်ဇမာမြင့်တို့အများကြီးပဲအဆူတော်တွေအဲ့ဒါကိုပိတီးလိုက်ရင်ပေါက်တာပဲလာတဲ့ထားကြီးတို့နော်အကုန်လုံးပဲကိုဗစ်ကာလမှာကိုပိကကိုဗစ်ဖြစ်တော့သူတိမ်လို့ဖြစ်တာပေါ့နော်တိမ်လို့ဖြစ်တဲ့ချိန်မှာအော်ဘုရားသခင်နဲ့ကျွန်တော်အခုချိန်သာကောင်းဝင်နိုင်ငံရောက်သွားရင်သခင်ရှုကပြောမင်းငါတော့ဘာလုပ်ခဲ့ပြီဆိုကျွန်တော်ဘာမှမလုပ်ရသေးဘူးတဲ့ကျွန်တော်လောကချင်းတွေပဲလိုက်တီးတာပေါ့နော်ကိုပြီးကအပြင်မှာတီးတာပုံများတယ်ဘုရားသခင်တို့ကျွန်တော်စက်ကက်ချင်တယ်တဲ့အဲ့နှလုံးသားလေးပဲတစ်ချက်လေးပဲအဲ့ဒါလေးသူဆူတောင်းပြီးတော့ကြက်သွန်နေလားမသိဘူးသူစားလိုက်တာအောက်ဆီဂျင်ပြန်တက်လာတယ်အောက်ဆီဂျင်နော်မသိတော့မသိတော့ तू ကယောဂပျောက်သွားတယ်ယောဂပျောက်သွားတဲ့ချိန်မှာ तू အမျိုးသမီးကကျွန်တော်တေးရီဥသောမှသိလိမ့်မယ်နော်ကျွန်တော်နောင်နာမျက်ရည်တို့လောကဧည့်သည်တို့နော်ကျွန်တော်အပြင်တစ်ချင်းနေမှာဆိုရင်တကားလေးစေယုံမဲလားတို့နော်နောက်လေးပြည့်ရဲ့ DAD လေးတို့တေးရီဥသောမှဆိုတာအာ तू ရဲ့ရောက်ခမောက် तू ရဲ့အမျိုးသမီးကအဲ့ဒီတေးရီဥသောမှရဲ့သမီးမအကျင်တာသုံးမှတ်ตัวตุ้มเยอะตุ้มเยอะပြောတယ်ဆရာမျက်နေသားအဲ့ငါ့ကို follow လုပ်ပြင်ကောင်းပါပဲတဲ့เนาะငါဝင်ကြီးရမှာလို့တယ်ဗောနော်ตุ้มမျိုးသမီးကပြောဆိုတော့ဟဲ့တဲ့ဆရာမျက်နေရနာမည်ကြီးတဲ့ဘယ်လိုလို့နင့်ကို follow လုပ်ပြင်နိုင်ပါလဲတဲ့เนาะကိုရဲဝတ်ထူးနဲ့ရင်းနေတာကိုရဲဝတ်ထူးဆိုတော်သေးတယ်တဲ့သူကပြောတော့လူတွေကျွန်တော်နာမည်ကြီးချင်တာတကယ်တော့ကျွန်တော်ဘာမှမဟုတ်ဖခင်ချီးမြှောက်လို့သားနာမည်ကြီးတာကျွန်တော်ကိုယ့်ကိုအေးအေးဆေးဆေးနေတာเนาะဘာမှမဟုတ်ဒါပေမဲ့တနေ့ကျတော့အဲ့ဒီကအဲ့ဒီလိုပြောပြီးနောက်တနေ့မနက်မှာကိုပြီစီကျွန်တော်ရောက်ตัวอ่านโอวาฮะพญาทခင်ตูตองตาในสันดาออภีซี้ไปเลยจนต้องเอาตัวส่ง3รอบปองลองจ่อสัวจนจ้าพูดอ่ะเลยเนาะจนต้อง3รอบปองไล่ได้คํามาพี่ตัวเนาะจนวินญีอ่ะสกาวายเนี่ยย้ายผิดแต่ทชิ้นนี่หลุดผิดพญาทခင်อมุรอเเละมาอะกูดีเซมาลาตะละลองสัวจนเราเอ็งอูลีคีซินนี่ชื่อเเละจนเราพญาทခင်อะต้องปิดป่ะดิมาชื่อเเละหลูๆเเละชื่อเเละเนี่ยมาพญาทခင်อ่ะอะต้องปิดอ่ะผิดป่ะเตียงเนี่ยเตียงเนี่ยพญาชื่อมาမကွာချပါဘူးကျွန်တော်တို့ကပလင်ပေါ်မှာတရားဟောလို့ပုံမြင့်မြတ်တယ်မရှိပါဘူးအတူတူပဲအားလုံးကဘုရားရှင်မှာအားလုံးတူတူပဲအဓိကကိုရှိတဲ့နေရာမှာသစ္စာရှိစွာအမှုတော်ဆောင်ဖြစ်တယ်ကြော်ကြားခြင်းထက်သစ္စာရှိခြင်းအသာကြီးကောင်းပါလေတခင်ရှုတစ်ချိန်မှာစစ်ဆေးတဲ့ခါမှာသင်ဘလောက်နာမည်ကြီးလဲကိုမသိဘူးသင်ဘလောက်သစ္စာရှိလဲဆိုတဲ့အပေါ်မှာပဲချီးမွမ်းမှာဖြစ်တယ်ဒါကြောင့်မို့သင်ရှိတဲ့နေရာမှာသစ္စာရှိစွာနဲ့ဘုရားခင်အတွက်အစီခံဖို့ပဲလိုအပ်ပါတယ်အရာခသိင်းဖြစ်စီနိုင်တာအ
ayah kat sini tenai na, bayar no gubat do, sekarang bayar apa le? Bayar dekian sekarang kata ceno atau tak gubat yang lezir apa le? Bayar no gubat do, jauh macam ceno kah di ni ama madaya biro cimu nai na apa le? Bayar dekian dah mesin ceno atau tak gubat bawa mahu bawa. Agul eh ceno kah tapi bawa mahu de lum hobo, bayar ye cheese lo, tetap jauh apa le? Ada mu ceno buat ama. Jangan dia ajar semua macam macam ni ada Jesus logo awamili ya siapa ni sebut. Baca orang sebut jangan buang mah Jesus logo lelu. Tercah bah mah masih ya Jesus logo. Mana kali siapa mohon jangan tenar eh Jesus logo jauh. Tapi kali mah jangan logo kau ye lawan Islam buang mah ya Jesus juga lelu tenar. Kau ye bapa pilih apa kau bibi zona buang mah ya kau Jesus juga tenar. Betul mah. Ma bibi zonai mau, ceno yau silai ma, ceno kurang asa bibi zonai tada masih mau. Bayar tak kian tolo dah leh, ceno kau lah nafir de. Dekero ceno apa itu di, lambi alu lima. Ceno nego ruah tada lambi ma, eh lambi masa, no lama tu mian selidu tuin, like kau to, selidu tau siapa zaman masih, no lambi alu apa itu, no ceno tengah jendih yau silai. Lepas itu aku suruh mak aku, tu ayah saya suruh mianak aku, no, ala tu ni dua, no, mira ilang zon jom miao gula masih de, jom lambi mah, eh hurai kalah mau mah, itu kata ini mau bodoh itu biar, ni mesti kata itu tidak cawe, no, tapi yang tu kaya, eh tega, eh jenuh de, cisu do biar lah, biar cisu do, jono nama mian ni, jono aku dia sih de, tni mian ni semua, biar wibya da, ni nak niaw lo tu mian dia, tamat. Cenong yang orang dozi macam tuan ni ada, cenong kau ni piantu ini, cenong yang pula, ni kau ni yang kena, tengah jenuh bau na. Cenong aku lalu dah macam cenong aku shalu dah. Ngeng lino cenong mami deh, cenong mian pula deh, nak bima kau ini khusi deh, ino sebanyak sih, emak tua masih neno, cenong kelis lo, ino sebanyak yang sih jenah, sebanyak o, tejan eh tua ngah biro, cenong aku kena tua sih deh, tapi jauh tua cenong kau, ni lede lade sebanyak tua sih aw. Ha, jangan biar lah, boh. Tapi jangan tuang ngah biro. Kali si dia pengli boh, tuah badan ni ne. Biar jangan tu banyak, nampak Thai gomu bau. Thai gomu bau so ngapun masih am. Ada meja lulu li de. Adi badan tu lah, i badan mu ada meja di tu pergi zon li Thai ni de. Atau ya bi de. Eh tu. Ha, dah sura si me boh. Jangan guna jangan si de. Jangan guna meja tu ni. Tuah amut ni mabiu aye, macam ni lah. Mereka na atit telau dah alat tu eh. Jono nama adi pungi jang adi kongi si de, mesti langsir kongi. Adi mah adi kongi ya, ni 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 mo, wibah kongi ni. Jono gua biar ni de, adi kong mah sampai gua si me. Ha, mereka telau mereka ni ya, cawasin doa mah bo, mereka biar emah masih ya. Ha, jono gua mereka le gua le bahamje bau de, di masih ada yoni bi de, adi kong mah gua si me. Pasih masuk tu sama ya, break lemah bau. No, ngalah le break so, tengok kau kau mahu no, break mahu bau lalu macam kau ni amii, jangan tu biar biar. Ha, ni lalu ni le, siapa break tu lah? Adi break macam awal ni, dulu ni, eh dah ni, kat dah lah, no, tu asyik yau awal le, no jangan gua, ada sulap biar awal, jangan badan mahu thay naide, tu siapa awal, jangan nama kau macam tu siapa badan mahu thay naide, tu sampai sama. Some mau nana sebanyak, sih pilih lah mungkin. Oh, so kongi ya, kami kong tu kalau jauh apa, boleh malah. Ini yang apa suci bi gua, macai na. Ha, ngap? Sebanyak sih dah, belum lo dayu di jalan ni, belum lo kaya, belum kaya dah malah. Ngap makan dah, macam mau lo. Ha, ngap siap kau macam, so apa suci bi deh. Bayu lo cari. Dah itu sebanyak ni lo mau gua, mau gua dia dah jiba, oh, dia dah. Ini mizi ya kau yang mizi, cak kau ni ni awak mah kau yang mizi, orang tua dah, bawang tu kulo, tu apa yang urut itu alah so, ini pengunjung mah, tu mau dah ni sih, ini tu mau dah ni ya, jangan tu bula lima, tan sujo le, tan sujo le kalah, ini ko urut itu, oh, ini tu mau dah ini dah, ini dengan tu sebanyak tak le, tak ya sih ni jangan gua, napa jom le tu, tapi tu apa mian eh, tu sujo le ni kalah dah, tercapa tu apa, paham sih tu. Jono jalan macam ni, sebenarnya, oh, belum mah, yang belum yang awal ni, tu mau naik ni, ada mah tu sujud ni mana ni, oh tu,
်တာနဲ့တော့ကပ်အဲ့ဒီတန်ချောင်းတွေအားလုံးကျွန်တော်ဆူးတာဒီမှာဆိုဒီနားဆိုဆူးပြီးတော့ခွဲထားလိုက်တာနှကန့်ကွဲထော်နားဒီမှာလဲသွေးတွေကြားဒီမျက်လုံးအောက်မှာလဲအပေါက်ကပေါက်အကုန်မျက်နှာတစ်ခုလုံးရစရာမရှိဘူးကျွန်တော်လဲဘယ်ကဘာရောက်လို့ရောက်အောင်မသိဘူးဥဒူသွားတာဥဒူသွားပြီးတော့ကျွန်တော်ကအားမှာကျွန်တော်တွေ့တော့မှသူလန့်သွားတာကျွန်တော်သွေးတွေကြီးပဲဟာညီလေးမင်းသွေးတွေကြီးပဲအဲ့ဒီမှာသူကမျက်လုံးမျက်စိမဖြစ်တယ်မင်းငါပြောသားရဲ့နော်အမေရဒီမှာမစည်းခိုင်းပါဆိုမင်းကလာစည်းတော့ကျွန်တော်ကိုကျွန်တော်ငိုပြီးပြောအလားတယောက်ကတနာလို့ဆိုင်ကနေလိုက်ပြီးအိမ်လိုက်ပို့ကျွန်တော်အမေကအိမ်ရောက်တော့ဆူတာသူ့ကိုမဆူကျွန်တော်ဆူတာစီးခြင်းကိုနင်းကိုနောက်လိုက်ခြင်းကိုပါညာဟာဒီကနားတဲ့ကြားတဲ့အပြောခံမျက်နှာတစ်ခုလုံးရစရာမရှိဘူးဒီနှကန်းကိုယ်ထွက်သွားတာပြန်ဆက်လို့မရတော့ပြန်ဆက်တာဆက်လို့မရဟာသွားပြီအဲ့မှာကျွန်တော်အကိုဝန်ခွဲတရရောက်ဟာတဲ့ကနအကားလေဒါပိုးကင်းလို့အတော်ခေါ်တော့အားလေဒါမရဘူးလေဒါချုပ်မှရမယ်။ဟာကျွန်တော်လန့်သွားတယ်။နော်ချုပ်အောင်မယ်ဆိုတော့လည်းလန့်သွားကိုဆော့တော့ဆော့ပြီးတော့နော်ချုပ်အောင်မယ်ဆိုတော့လည်းလန့်သွားတယ်။အဲ့မှာသွားချုပ်တော့အဲ့ဒီဆီကန်ဆီယာမကလည်းဆူတာ။နော်ဒီကလေးတွေတလောက်ဒီကမင်းညောထားလားနော်တလောက်ဒီနေပူချဲတဲ့အိမ်မှာအဲ့နှီးကင်းကြောင်တော့ဆိုရင်တော့စီးတာညနေဆောင်မဟုတ်။အော်ဆီယာမကစိတ်ဆိုးဆိုးနဲ့မြင်းအမီနဲ့ချုပ်တော့ဘောဘောဟာကျွန်တော်ကြိတ်ခံလာတဲ့အချက်မအောင်ဘူးကျွန်တော်ဘာလို့ကိုဒုက္ခနဲ့ကိုလေကိုမောင်ကိုလှုပ်ထားတော့ကျွန်တော်မအောင်ဘူးလေးချက်ချုပ်ရတယ်ဒီမှာနှစ်ချက်ချုပ်ရတယ်အလုံးပေါင်း6ချက်ဒီမှာပလတ်စတာတွေဒီမှာနားတွေမှာလည်းပြတ်ထွက်သွားတာသူရောတွေဟာမျက်နှာတစ်ခုလုံးလေပလတ်စတာတွေပဲမသိရင်လက်ဝိတ်ထိုးထားတယ်လို့လို့ကျွန်တော်စီကန်ညနေဆောင်သွားပြတိုင်းအမေတွေကဆုံးမတယ်ကြည်တာကြည်တာဟိုမှာတက်လာဟိုကလေးနော်မိဘစကားနားမထောင်မင်းနဲ့စော့ခြင်းကိုကျွန်တော်ဖြတ်သွားတိုင်းပုံသက်သေကြီးဖြစ်နေတယ်။နော်။အမေရရဆုံးမရင်အဲ့ဒါကျွန်တော်ကိုပဲပြပြီးဆုံးမ။အော်ဒီမှာနားနဲ့ကြားတယ်။ဒါဘုရားကြီးစုတော်ပဲ။အဲ့ဒီနှကန်းကလေအခုကျွန်တော်ကြည့်သိမ့်မသိတာ။ချောတော့မယ်လေ။ဒါကြောင့်ညာဝင်လား။ဒီမျက်လုံးအောက်မှာပေါက်ထွက်သွားလား။တော်သလိုမျက်လုံးမကန်းတာဘုရားကြီးစုတော်။မျက်လုံးကန်းတော့ကျွန်တော်ငရေမကန်းလို့ဘုရားနော်။ပင့်လေတည်းများလို့လာမယ်။အဲ့ဒီမျက်လုံးကဟိုးတငယ်ရင်သွားမထီဘူးအစူးကြုံကဟိုးအောက်ထိစူးသွားတာအဲ့လောက်ထိဟိုကျွန်တော်အကူနောက်ကိုကျွန်တော်လိုက်တာနော်ကျွန်တော်ကိုအမှုသစ်ပဲပြုတယ်နော်သူပြုသူများကျွန်တော်ပဲခံရတယ်ကျွန်တော်ညီကိုနှစ်ယောက်အဲ့ဒီကြောက်ထဲမှာကြီးပြင်းတယ်ကျွန်တော်ကဆိုးတယ်ဆိုတာလေသူများလုံးဝဒုက္ခမပေးဘူးသူများကိုပြဿနာလည်းမရှိအောင်ကိုမကိုနေချင်းတော့နေတာထမင်းစားချင်းမှာစားမစားချင်းလည်းမစားလမ်းမေးမှာအိတ်ချင်းအိတ်တယ်သူများဆလိတို့တွင်းကောက်တော့တယ်အဲ့လိုအပေတေပေါ့ဗျာဒီအချိန်မှသာဟာအဖြူနဲ့ရက်နေလို့ဆံမျက်နှာဟုတ်လာပြီမထင်နဲ့ဘာမှမဟုတ်เนาะတကယ်တော့အဲ့ဒီအပေတရလာကျွန်တော်တို့ကဘလောက်ပဲအပြင်မှာပျော်ွားပျော်ွားအချိန်တိုင်းဘုရားကြောင့်မလာရင်မနေနိုင်ဆန်ဒေးဆိုလေဘုရားကြောင့်မရောက်မနေအဲ့လူငယ်စီကြီးကိုမတက်ရင်မနေနိုင်ကျွန်တော်ခွာရှိတယ်ကျွန်တော်အဖေကအသက်96နှစ်လွန်ခဲ့တဲ့နိုဝင်ဘာ16ရက်နေ့ကသူကမွေးနေ့ပြည့်သွားတယ်ကျွန်တော်ငငယ်တော့အတော်စီမှာနေတော့မှုတ်ဖို့မရအောင်ဗျာ။နော်အတော်အိမ်မှာနေရတယ်ဆိုတော့ကျွန်တော်တခါလေတော့ကျွန်တော်အချိုရမ်းကြိုက်တယ်။ချိုတွေစားကျင်တာ။အဖေကသူအေးဝလီထွက်ပြီးတော့ပြန်လာတော့200ပေးတယ်ကျွန်တော်။ဟာကျွန်တော်အရန်ပြော်တယ်။ကျွန်တော်ဆူတောင်းတယ်ဘုရားသခင်တို့တစ်ချိန်မှာကျွန်တော်အဖေကိုပြန်ပြီးတော့ကျွေးမွေးနိုင်တဲ့တားဖြစ်ပါစေ။အန်အောစရာကောင်းတယ်နော်။ကျွန်တော်ဆူတောင်းတယ်ဘုရားနာကြောင်း။အဖေကအသက်ကြီးပြီ။ကျွန်내ကျွန်တော်ညီကိုမောင်တော်မတွေဝန်ခွဲတွေအတော်တွေဦးလေးတွေရှိပါတယ်ပြည်လေတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့အဖေကကျွန်တော်နဲ့ပဲနေတယ်ကျွန်တော်ဝက်သူအကျိုးမပြုစုပါလေကျွန်တော်ပြန်လာပြီဆိုတော့ကျွန်တော်မေးပြီအာမြတ်ကြီးငါ့ကိုသိတဲ့လူရှိလားအဲနေတော်တဲ့နေရာမှာအဲသူကနော်အရင်သူ့ကိုလူသိတာခံကျင်တယ်သူကကျွန်တော်လည်းပြောတော့ဟာအကုန်လုံးသိတယ်အဖေကိုတကယ်တော့ဘယ်သိမလဲနော်ဒါပေမဲ့သူကျင်တတ်တော့ပျော်နော်အကုန်လုံးအဖေကိုသိတယ်ဟာအကုန်အဖေကိုမေးကြတာဟာဟုတ်လားနော်ตัวอกูอะกูอัต96เนี่ยชื่อพี่อ่ะดินี่พี่จ้ํามาတော့ซีลงมาตอกเสียมะโล तू ทําไมเนี่ยตะจาไว้ซะล่ะเนาะ तू เนี่ยตะจาซะให้ซี้จุตุจุพี่ฉันเอาพี่บ้าพี่ทําไมเนี่ยตะจาไว้กูด่าไว้ซะล่ะตู้ तू เนี่ยอาซีลาไปดิอ่าพี่ตอกโพอาซีดิอาซีตอกแล้วตอกพยาวเอาดิอาซีมันแตกบ่ตอกลงไม่เอาตัว तू พยาเนี่ยเว้ยชี้ม้วนพี่แล้วนี่อปูเป็นบ้าไม่ใช่พี่ကျွန်တော်ဆူတောင်းခဲ့တဲ့အတိုင်းအဖေကိုကျွန်တော်ပြန်ကျွေးရတဲ့အခွင့်အဲ့ဒီ blessing ကျွန်တော်ပြန်ရအသက်ကြီးတဲ့သူကိုကြည်ပြုစုဝင်ရတယ်ဆိုရဲအခွင့်အရေးရတာဘုရားကောင်းကြီးပဲအဖေကလေကျွန်တော်တို့ကိုငငယ်လေးတည်းဘုရားနဲ့မိတ်ဆက်ပေးတယ်
အဖေကအိမ်မှာရောက်ရင်ဘရောမညာဝိစုမတောင်းမနဲ့အိတ်လို့မရညာဝိပြုတ်အောင်ကျွန်တော်ဆိုကျမ်းစာရုပ်ကတယ်ငါမူကားဘုရားသခင်ကိုမျှော်လင့်ပြီးကိုမူကိုဘုရားသခင်နဲ့အမည်ဘုရားသခင်သည်ကြီးတော်မူဆွေမကုန်နိုင်တော်မူရေတွက်လို့မဆုံးအံ့ဩဝေတော်မူတို့ကိုပြုတော်မူ၏ယောဘအခန်းကြီး9အငယ်8ကိုကျွန်တော်နားမလဲဘူးအဖေကရွတ်ဆိုကျွန်တော်ရွတ်တာပဲအဖေစုတောင်းရင်တကဘာလုံးပတ်ပြီးစုတောင်းတာအမျိုးတွေအကုန်ကုန်တာကျွန်တော်အိတ်တာနှစ်ရီးလောက်ရတယ်မပြီးသေးဘူးအဖေဟာဒါပေမဲ့အဖေကလေအဲ့လိုစုတောင်းပြီးတော့ကျွန်တော်သင်တာတခုရှိတယ်တားတယ်မနမိုးလင်းတာနဲ့သန်းကူဂျီဆက်လို့ပြောအောင်မယ်အာဟုတ်ကဲ့ဆွဲနေမိုးလင်းတာမျက်လုံးနှလုံးဖွင့်ရတယ်လေဘာမှမလို့ရတယ်သန်းကူဂျီဆက်အဲ့ဒါအရင်ပြောမိတယ်အကျင့်ပါဖခင်သခင်ကိုအရင်ဆုံးကျေးဇူးတင်ရအောင်အာကျွန်တော်အဲ့ဒါအဖေကကျွန်တော်သင်ပေးတယ်ကျွန်တော်ဖခင်နဲ့ယဉ်နီးသွားတယ်ဘလောက်ပဲဆိုးဆိုးဖခင်ကြောင့်ရောက်တယ်ဘာလို့ဖခင်ကြောင့်တက်ချင်တဲ့စိတ်ကိုပေါင်နေတယ်ဖခင်ကြောင့်မှလာတယ်အခုကြောက်ရွင်ယုံကြည်ခြင်းနှစ်ချင်းသင်တော်ဆရာနုံနုံဆရာနုံနုံရဲ့အမေဆရာမကြီးတော်လှရင်အဲ့ဒါကျွန်တော်ရဲ့ဆရာမကြီး तू ကကျွန်တော်တို့ကိုပြုစုပေးတာလူငယ်ဘဝမှာကျွန်တော်တို့လောက်နားကောက်တာကျွန်တော်တို့ပဲရှိတယ်ကျွန်တော်တို့လောက်ခေါင်းခောက်ခံရတာကျွန်တော်တို့ပဲရှိတယ်ဘိုက်ခောက်ဆွဲလင့်ခံရတာကျွန်တော်တို့ပဲရှိတယ်ဘလောက်ပဲဆရာမကြီးကထုထုရိုက်ရိုက်ကျွန်တော်ဖခင်ကြောင့်မလာပဲမနေနိုင်เนาะဆရာမကြီးကဟိုကျွန်တော်တို့ကိုပုံသွင်းပြီးတော့လူငယ်ကန့်နေမှာကျွန်တော်တို့နှစ်ယောက်အမြဲတမ်းပါဝင်ကျောင်းညီကိုနှစ်ယောက်ပါဝင်တယ်ကျောင်းနှစ်ယောက်မပါရင်ပွဲမစီဘူးတခါလေးပွဲပြတ်တယ်เนาะကဲဒီစင်ကင်းပါညာထွက်အောင်တော့သွားပြောင်းစံအောင်လွှတ်တော့ပွဲပြက်ကောเนาะတခါလေးဟိုမူဗီကဲဒီစင်ကင်းလိုက်ဆိုเนาะဒါမဲ့ဆင်မရသီးခံတယ်เนาะတရက်ကျွန်တော်အကိုနဲ့ကျွန်တော်နဲ့အဲ့ဒီခုနှစ်မိုင်အိမ်မှာသွားနေတယ်အဲ့ဒီတကြံသင်တန်းမှာလူငယ်တယောက်နဲ့ခင်သွားပြီးတော့သူ့အိမ်မှာသွားနေတယ်ကျွန်တော်ကအိမ်မှာလက်စားစရာမရှိသူများဟိုအိမ်မှာသွားနေအဲ့လိုကတ်နေတာကတ်နေတဲ့အချိန်မှာဟိုကြာလာတော့သူများလည်းမျက်စိစပုံဝင်ဆူးတာဘာလုံးမမလုံးမနမိုးလင်းဘာလုံးလဲစလိတ်တူကြီးဖွာအဲ့ဒီချိန်မှာเนาะညကျသူများကျူးတဲ့ချိန်ညထမင်းစားရေလည်းမခေါ်ဝတ်လည်းမလျှောက်သူများအိမ်မှာအဲ့လိုပြေပြေတည်သွားနေတာအဲ့ဒီတယောက်ကလည်းသဘောကောင်းတယ်သူ့အတော်အိမ်မှာထားထားပြီးတော့ခေါက်ဆွဲတို့တွေဝယ်လာပေးတယ်မျက်နှာငယ်ရမှာဆိုစားကျွန်တော်အဲ့မှာလှုပ်တဲ့လှုပ်ကအရက်တော့လိုက်เนาะသူများတွေဖိရိုက်တာသွားကြည့်လိုက်ပြန်လာလိုက်လုံးဝပျက်စီးခြင်းအပြည့်ပဲကျွန်တော်တို့အပေတွေလိုနေတာပေါ့အဲ့ဒီချိန်မှာတလားလောက်ကြာသွားသူများရေမှာတလားပြည့်ကန်နေမှာအဲ့ဒီအိမ်ကညိုညင်သွားပြီနော်တလောက်သီးခံပြီးနေတဲ့အိမ်ကျွန်တော်တို့စေတနာနဲ့ထားတာကျွန်တော်တို့ဘာလုံးမှမလုပ်ဘဲနေတာအဲ့တော့ကြာလာတော့နေလို့ညီကိုနေတော့မပြန်သေးဘူးလားတဲ့နော်မဟုတ်ပြန်စရာအိမ်လည်းမရှိဘူးကျွန်တော်အိမ်ကလည်းနှင်ချတာလားကျွန်တော်အဖေကကျွန်တော်နှင်ချတာလားနော်ကျွန်တော်ဘာသွားလုပ်မိလဲဆိုတော့ကြက်သွားမှတ်တတ်တာကျွန်တော်အဖေကကြက်တွေမွေးထားတယ်ကျွန်တော်ကြက်တတ်တာအရင်ကျွန်တော်ကျွမ်းကျင်တာဝါသနာလည်းပါသူများစီကကြက်တွေလာလေကျွန်တော်ခိုးခိုးပြီးတက်ပြတာမနေ့ကအဲ့ဒီလူရောက်လာကျွန်တော်ချက်တွန်းပြီလားဟမ်မတွေ့ဘူးအမကျွန်တော်တက်စားပလိုက်ပြီအဲ့ဒါကျွန်တော်ဖေကမှကြက်ကလေးတစ်ကောင်6တော့တိတ်မတန်တော့အဲ့ဒါတက်လိုက်တဲ့သူကမနေ့ပြန်ကြရင်ပေါ့နော်စားစရာမရှိဆိုကျွန်တော်မနေ့ပြန်မဆောင်နိုင်ညာတွင်ချင်းကျွန်တော်တက်ပလိုက်တယ်အဲ့ချက်ကိုတက်ပြီးကျွန်တော်ရှေ့ချက်လိုက်တယ်ကျွန်တော်ငငယ်လေးကထမင်းချက်ပါညာသူများအိမ်မှာနေတော့အကုန်လုတ်တက်တာကျွန်တော်ကလာချက်ထားလိုက်နောက်နေ့မနေ့ကျောကျွန်တော်ဖေကကြက်စာကျွေးတော့ခု6တော့မတန်တဲ့ကောင်ရှိနေတော့မယ်ဘယ်မှာမှားသွားတာညဘက်ဆိုတော့ကျွန်တော်ချက်ချန်တဲ့အောင်မြင်ုံလေးတကောင်ဆွဲထုတ်လာတာကောင်းတဲ့ကောင်ကိုတက်မိတာဟိုမကောင်းတဲ့ကောင်ကိုကျန်ကျွန်တော်အစဲခံပြီအဲ့ဒါအိမ်ပေါ်ကနေထခံကျွန်တော်ကဆင်းလာကြပြီအဲ့ကျောင်းညီကိုနေအောင်အဲ့ဒါဟိုခုနှစ်ပိုင်းရောက်သွားသူများအိမ်မှာအဲ့ဒီနေ့သူများနှင်လွတ်နေပြီကျွန်တော်အဲ့မှာမနေလို့မရတော့အဲ့မှာသူရောက်ခွာတရားရောက်လာမင်းတို့ညီကိုနေအောင်တဲ့အလုပ်လုပ်မလားတဲ့ညောင်ဒီဘက်မှာတဲ့ဟာလုံမှာဗောလို့ကျွန်တော်ဒီမှာဘာလို့လုံအောင်ဘာရည်ချင်းမှလည်းမရှိဘူးဘာပညာမှလည်းမရှိဘူးဘသူမှလည်းအလုံးမခံနိုင်လက်ကျုံးမှမတင်တာတော့ဘာမှလည်းမလုပ်ဆိုတော့အမင်းတို့လုံးဝဆိုရင်ငါနဲ့လိုက်ခဲ့တဲ့မနေ့ပြန်သွားမယ်တဲ့မြောက်ဝတီတဲ့ဟာဟုတ်ပြီဘာလုပ်ရမလဲဘာလုပ်ရမလဲဆိုတော့မမေးနဲ့တဲ့ဟုတ်လေဘာလုပ်လဲဘာလုပ်လဲဆိုတော့မမေးနဲ့အသူ့အလုပ်ကမေးလို့မရအောင်ဟာဟာဟာဟိုလက်စာလေးပါလေဘယ်လောက်ရမှာလဲလက်စာလည်းမမေးနဲ့တဲ့လက်စာလည်းမေးလို့မရအောင်မင်းတို့ဟိုရောက်ရင်ငှက်ဖျားမိပြီးသိရင်သိမယ်ဒါမှမဟုတ်သူများတက်လို့သိရင်လည်းသိမယ်သူ့အလုပ်အာမခံချက်ကတော်တော်ကောင်းတယ်သိမဲ့လမ်းကြီးပဲငါဖျားမိပြီးတင်တယ်မတင်သူများတက်လို့တင်ပါအဲ့ဒါဟိုတော်တယ်မှာမြောင်းရီဘက်မှာလိုက်ခဲတဲ့သူနဲ့တဲ့ဒီမှာသူများထမင်းမကျွေးနိုင်တော့အိမ်လည်းပြန်စရာမရှိတော့ကျွန်တော်ဘုရားအဆုံးပဲသွားမယ်မနေ့ပြန်သွားတော့မယ်နှုတ်ဆက်ပွဲအမေနှုတ်ဆက်ပွဲနှုတ်ဆက်ပွဲဆိုသိတဲ့တိုင်းကျွန်တော်ပလင်းထောင်ပြီးတော့ပြန်လာပြီးတော့ကျွန်တော်ကညကြရင်အဲတောက်ရအောင်ဆိုပြီးတော့ကျွန်တော်ခါကြဲမှာဒပလင်းထိုးလာအဲနော်ကျွန်တော်ကိုယ်နဲ့အဲ့ကြောင့်တငယ်ချင်းတယောက်နဲ့တငယ်ချင်းနဲ့အပေါ်တက်တော့ဆရာမကြီးကရောက်ဒုံနဲ့နင်တို့တွေနော်ပ
ပြက်စီးနေတယ်ဟလားနော်နင်တို့ဆုံးမမဲသူမရှိပါဗျာဆူတော့အမျိုးမျိုးဟာကျွန်တော်ဆရာမကြီးတန်ကြောင်ကျွန်တော်လန့်သွားတယ်ကြောက်ရတယ်လေငငယ်လေးတွေကအဲ့တော့ဘာလို့လဲဆိုတော့အေးရပ်ပလင်းကျွန်တော်ဟိုးအောက်မှာဖွက်ထားတယ်နောက်မှပြန်လာတောက်မှာပေါ့ကျွန်တော်ပေါ်တက်တာနင်းလာခဲ့နော်ကျွန်တော်ဆူပြီနော်နင်းအကူနဲ့ပေါင်းပြီးတော့နင်းပြက်စီးနေတာဟလားနော်နင်းအကူရှောက်သွားတဲ့နောက်နင်းလိုက်အားလုံးဟာအဲ့မှာကျွန်တော်ဆရာမကြီးကကျွန်တော်ညီကိုနဲ့အောင်ပြန်လိုက်ခဲ့သူနဲ့အိမ်ညာရင်းချင်း9နှစ်လောက်ရှိမယ်အဲ့ချိန်ကအဲ6နှစ်9နှစ်လောက်ရှိမယ်ပြန်လိုက်ခဲ့ဆိုဟာဆရာမကြီးမလိုက်ဘူးကျွန်တော်မလည်းပြန်အလိုဘာအလုပ်လဲဘာအလုပ်ကမလို့ချင်းဦးရဲ့ချင်းပြန်လိုက်ခဲ့နောက်ဆုံးသူ့ကိုမလွန်ဆန်တော့သူကတက်စီနဲ့ငှားပြီးတော့ကြောက်ရဲပြန်ခေါ်လာဖဲချောင်းလေးရောကျွန်တော်အကိုတင့်နေတဲ့နေဟာဒီတိုင်းလှုပ်ထားရင်ပျက်စီးမဲ့သူအဲ့တော့နေဘဲမှမသွားနဲ့တဲ့ဖဲချောင်းမှာပဲနေတဲ့နေအမှုတော့ဆောင်းအောင်ပဲဖဲချောင်းမှာသူ့ကိုခေါ်လာလိုက်ကျွန်တော်ကြတော့ဘာပြောသလဲမျက်နေတဲ့နေပြန်တဲ့အိမ်နဲ့ဟာကျွန်တော်ဒေါသထွက်တာကျွန်တော်အကိုကြတော့ဖဲချောင်းမှာခေါ်တာကျွန်တော်ကြတော့ဘာလို့မခေါ်လာလဲပေါ့နော်နေလို့နှစ်ယောက်ကလည်းအတူတူထားရင်ငါဖျက်ချောင်းစောက်တိုးဖြစ်သွားမယ်တဲ့အဲ့တော့နေပြန်တယ်ကျွန်တော်လည်းပြန်တာပေါ့တော့တခုမှလိုက်တယ်မနေ့ပြန်ကြရင်ဒေါင်းဖရက်လာခဲ့တယ်ငါနေအတွက်ဆူတောင်းပေးမယ်တဲ့အော်ဟုတ်ကဲ့ကျွန်တော်ပြန်သွားပြန်သွားပြီးတော့အိမ်မှာအကုန်အိတ်နေနော်အိတ်ဖနက်ခုံမှာကျွန်တော်ကောင်းမှုချုံအိတ်ဘယ်သူမှမသိနော်အဲကျွန်တော်မနေ့ကျောင်းအိမ်သားလည်းမသိဘူးကျွန်တော်ထွက်လာဖျက်ချောင်းရောက်ဒေါင်းဖရက်တက်ကျွန်တော်အဲ့လိုဖျက်ချောင်းမှာတော့ပျော့တော့ဒေါင်းဖရက်လည်းတက်လူငယ်စီးလည်းတက်ပေါ့တော်ဖရလေပြီးတော့အားလုံးပြန်သွားတော့ဆရာမကြီးကပလင်မော်လာတဲ့ငါနေတော့ဆူတောင်းပေးမယ်တဲ့ဒူးထောက်တဲ့ကျွန်တော်ဒူးထောက်တော့ဆူတောင်းကောင်းမော်လက်တဲ့ဘုရားသခင်နဲ့ဤတောင်းကိုအသုံးပြုပါတဲ့ဘုရားအမှုတော်ဆောင်တမားနေနဲ့ဘုရားသခင်ရွေးကောက်ခေါ်ယူပြီးတော့အသုံးပြုပါအောက်ကကျွန်တော်ဒေါကန်ဒီဆရာမကြီးကွာလို့သူအမှုတော်ဆောင်တိုင်းလူတိုင်းကိုရှောက်အမှုတော်ရှောက်ဆောင်ခိုင်းတယ်ဆောင်ရင်လည်းဆောင်ပါမဆောင်ရင်လည်းမဆောင်ဘူးပေါ့နော်ကျွန်တော်လူငယ်ပဲရှိသေးတာနဲ့နည်းနည်းမေးပေါ့ဘာဘာဆူတောင်းပေးရမလဲเนาะလူငယ်တယောက်ဘာဖြစ်ရှင်လဲသူရွယ်ချက်ဘာရှိလဲအဲ့တော့မှဆူတောင်းပေးလေအခုကမဟုတ်သူကအတင်းတမဘုရားသခင်အမှုတော်ဆောင်ပြအသုံးပြုပါဆိုတော့ဟာကျွန်တော်ကမရဘူးကျွန်တော်လည်းအောက်ကပြန်ဆူတောင်းလာပါဇက်တော့မထွက်ဘူးစိတ်ထဲရတယ်ဘုရားသခင်လို့ကျွန်တော်အမေမှလည်းအကျွေးတွေပဲလို့ကျွန်တော်မိသားစုဆင်းရဲတယ်ကျွန်တော်လည်းမမေရဘာလုံးမှမရှိဘူးအမှုတော်ဆောင်လည်းမဆောင်နိုင်ဘူးလို့ကျွန်တော်နောက်မှဆောင်ရင်လည်းဆောင်မယ်ပေါ့နော်ကျွန်တော်လုံးလုံးစေတော့မဆောင်သေးဘူးလို့ကျွန်တော်အလုပ်လုပ်မယ်လို့ကျွန်တော်ဆူတောင်းတယ်ဘုရားသခင်နားကြောင်းပါလို့ဆရာမကြီးဆူတောင်းတယ်နားမကြောင်းပါနဲ့ဆရာမကြီးအာမင်ယေရှုနာမနဲ့ဆုတောင်းပါအာမင်ကျွန်တော်လည်းအောက်ကနေအာမင်အဲဆရာမကြီးတော်ဝမ်းသာသွားဟာနင်းဘယ်ဆိုးလို့လဲအာမင်နေပါလေလောက်တက်နေပြီတကယ်တော့သူ့အာမင်နဲ့ကျွန်တော်အာမင်မတူသူ့အာမင်သူကျွန်တော်အာမင်ကျွန်တော်ဒါပေမဲ့အောင်းစရာကောင်းတော့အဲ့ဒီဆရာမကြီးဆုတောင်းတာနားကြောင်းပြီးတော့အမှုတော်ဆောင်ဖြစ်လာကျွန်တော်အခက်ခဲကြတဲ့ကျွန်တော်သူများလို့ပြည်ပြည်လည်လည်းအမှုတော်ဆောင်ဖြစ်တာမဟုတ်ကျန်သာကြောင်တက်တယ်ကျန်သာကြောင်မပေးစရာပတ်စံမရှိဘူးသူများလည်းထမင်းစားကြောင်ထမင်းစားဘောပတ်စံမရှိဘူးအဲ့လိုခဲအခဲစင်းနဲ့ကျန်းသာရောင်တက်လာတယ်ဖျားမှုတော့ဆောင်းတယ်ကျွန်တော်ညီကိုနှစ်ယောက်လုံးမှုတော့ဆောင်းဖြစ်တယ်အောင်းဟောစရာကျွန်တော်ကိုကအခုဆရာမန်းဆွမ်းမအောင်ရဲ့တပည့်တော်စုခုတ်ဝဒီရွှေတရီကံပေါ့အဲ့ဘက်ဒေသမှာခုတ်ဝအသိန်းတော်မှာသူကသင်အောင်ဆရာလုပ်နေတယ်ကျွန်တော်ကတော့ဒီကြောက်အမ်ဘာလဲရန်ကုန်ဆယ်မိုင်ကုန်ဝမ်းမြောက်ဖွယ်အသိန်းတော်မှာတွဲဘက်သင်အောင်ဆရာနေတယ်ဖျားသခင်ကအသုံးပြုတယ်ကျွန်တော်တက်လာကျွန်တော်ပြန်ကြည့်တော့ဘာရုံးမှမပေါ့အပိတေဒါပေမဲ့အဲ့ဒီလိုလူကိုလည်းဘုရားသခင်ကဘာလုပ်နိုင်လဲအသုံးပြုနိုင်တယ်ကျွန်တော်တို့အယောက်စီတန်းကိုလည်းဘုရားသခင်ကအသုံးပြုနိုင်တာဖြစ်တယ်သင်ဟာအမှုတော်ဆောင်ဖြစ်မှကျမ်းစာတွေနားလည်မှဓမ္မဆရာဖြစ်မှမဟုတ်ပါဘူးဘုရားသခင်ကလူတိုင်းကိုအသုံးပြုဖို့အစီအစဉ်ရှိတယ်လူတိုင်းကသူ့ရဲ့အကျံစီထဲမှာရှိနေတယ်ကျမ်းစာထဲမှာကျွန်တော်သဘောကျတယ်ကျွန်မလေးနေမန်အင်းအကျွန်မလေးပညာမတတ်ပါဘူးဘွဲ့ဒီဂရီမရှိပါဘူးကျန်းစာတအောင်လုံးနားမလဲပါဘူးလှုပ်ရတဲ့အလုပ်ကမန်နေဂျာမဟုတ်ပါဘူးတထေးမဟုတ်ပါဘူးသူများအိမ်မှာဂျုံဒါပေမဲ့အဲ့ဒီဂျုံမလေးတပ်သိခံချက်ကရှူရီအင်ပါယာတစ်ခုလုံးအသက်ရှင်နေဖေအောင်တည်သွားစေတယ်အော်ဟောစီအိုင်နော်နေမန်ကသူ့ကိုဖမ်းလာပြီးတော့အိမ်မှာဂျုံလောက်ခိုင်းတာနေမန်ကြီးကရှူရီရဲ့စီးရီးယားရဲ့ဗိုလ်ချုပ်ဖြစ်တယ်အင်မတန်မှကြော်ကြတယ်ဘယင်ထထောင်နာမည်ကြီးသေးတယ်သူနူနာဆွဲတဲ့အခါမှာကျုံမလေးကဘသူနဲ့မိတ်ဆက်ပြီလဲဤသူရတိုင်းပြည်မှာဖျားရှိတယ်ပရိုဖက်ရှိတယ်သွားဆူတောင်းလိုက်ပါပျောက်စီရသူကျမ်းစာအများကြီးနားမလဲဘောနော်ကျွန်တော်တစ်ခါလေးထင်တာသူများကိုတရားဟောဖို့တတ်သိခံဖို့အများကြီးနားလဲမှစကားပြောကောင်းပါမဟုတ်ပါဘူးသူဘာမှထွေထူးမဖြစ်သူသိတာတခုပဲသူကိုကိုရဖျားသခင်တတ်နိုင်တယ်နူနာမကားလို့ကင်ဆာမကားလို့ဘာမကားလို့အားလုံးပျောက်ကင်းစေနိုင်တယ်ဖျားဖြစ်တယ်သူဒါလေးပဲယုံကြည်တယ်ရိုးရိုးလေးပဲသွားလိုက်ပါတဲ့ပျောက်မယ်တဲ့အဲ့ခေချင်းကာလမှာနူနာယောဂဆိုတော့ဘယ်သမားတော်မှအာမမခံနိုင်တဲ့အခြေဒါပေမဲ့အိတ်ကျုံမလေးကအာမခံရရတယ်သူ့ဖေအောင်သူကောင်းကောင်းသိတယ်သွားလိုက်ပြောင်းမယ်ဒါခလေးကစားစာမဟုတ်ဘူးတကယ်ဘိုးချုပ်ကြီးအဆင့်ကိုပြောရတာ
ကိုကသွားပြီးမပြောင်းဘူးလို့လုံးဒါပေမဲ့ယုံကြည်ခြင်းအဖြစ်ရှိရင်တော့သွားလိုက်ပါတဲ့ပြောင်းမယ်တဲ့ဟာအဲ့ဒီယုံကြည်ခြင်းကတော့အရန်ကြီးမားလုံးအဲ့ဒီကြုံမာလေးကအမှုတော်ဆောင်မဟုတ်ပါဘူးသင်ဟုတ်ဆရာမဟုတ်ပါဘူးကျမ်းစာသင်တဲ့သူမဟုတ်ပါဘူးဒါပေမဲ့ဘုရားသခင်တို့အသုံးခံသွားလားအသုံးခံသွားတယ်သင်လည်းသင်ရှိတဲ့နေရာမှာတပြက်စီးပဲလဲရပါစေပကံပဲဆေးရတဲ့အလုပ်ဖြစ်ပါစေတန်ရှင်းပဲလုပ်ရပါစေဘာမှပြဿနာမရှိဘူးမြင့်မြတ်တဲ့နေကြတဲ့ဆိုတာမရှိပါဘူးဘုရားရှင်မှာရှိတဲ့နေရာမှာသစ္စာရှိသွားတယ်လုပ်ဖို့ပဲအရေးကြီးတယ်အဲ့ဒီကြုံမာလေးကိုကျွန်တော်ရန်ခွန်အောင်ရတယ်ဘာမှပညာမတတ်ဘူးတကယ်ဆိုနေမင်းကသူ့ကိုဖမ်းခေါ်လာတာတော်တော်ခရိယန်နေဆိုဘယ်လိုဖြစ်ပြီလဲနေမင်းရှင်ကျမကိုဖမ်းခေါ်လာတာနူတာနဲတော်နဲသေးတယ်နော်ဘုရားသားသမီးကိုဒီလိုလုံးမတော့ဖြစ်ပြီဗောကျွန်တော်ဆိုလို့ပြောရမလားနော်နော်ဖျားသားသမီးကိုဖမ်းခေါ်လာတယ်လေအခုကျုံလိုခိုင်းတယ်လေနူပြီလေအဲကျွန်တော်ဆိုအဲ့လိုလုပ်မှာနော်ဖျားသားသမီးမထီးနဲ့နော်မရဘူးကျွန်တော်ဆိုအဲ့လိုလုပ်မှာဒါပေမဲ့ကျုံမလေးရဲ့နှလုံးသားကလေနေမင်းဘုံမှာစေတနာရှိတယ်နေမင်းယောဂဖြစ်တဲ့ခါမှာ तू အသက်ရှင်တဲ့ဖျားနဲ့မိတ်ဆက်ပေးတယ်ယောဂပျောက်စေချင်တကယ်ဆိုရင် तू မိဘနဲ့မနေရပါဘူး तू ညီကောင်မောင်တို့နဲ့ဝေးနေတယ် तू ဖမ်းခေါ်လာတာ तू ဖမ်းလာလို့ကျုံဖြစ်တာဒါပေမဲ့ तू ကအတွင်းနှလုံးသားလှတဲ့အခါမှာနေမန်ကြီးကိုအသက်ရှင်နေဖရားနဲ့မိတ်ဆက်ပေးလိုက်တယ်။နေမန်ကတူတူပြောရမယ်ဆိုရင်တော့ဤသူရီလာတိုင်းပြီးရောက်တယ်။ရှင်ဘုရင်တော်မနော်ဖရားကိုမယုံဘူး။ဒီယောကငါဘယ်လိုလုပ်ကုနိုင်မှာလဲ။ဒါငါ့ကိုရန်ဆတာပဲလို့သူထင်တာ။အဲ့ဒီအခါမှာပရောဖက်ကြီးအေလိရှေကသူ့စီကိုလာခဲ့ပါလို့ပြောတဲ့အခါမှာအေလိရှေစီကိုသွားတယ်။အေလိရှေထွက်မတွေ့ပါဘူး။ယော်ဒန်မြစ်မှာ9ကြိမ်ရေသွားချိုးလိုက်ပါ။ယော်ဒန်မြစ်မှာပထမတစ်ကြိမ်ငုတ်တယ်နေမန်ယောဂပြောက်သွားလားနည်းနည်းတက်တာသွားလားမတက်တာပါဘူးဒါကြောင့်မကုနာကိုရဲဝင်သူရေးတဲ့အချင်းပေါ့နော်ဖျားစကားမှာတကိုးရှိတယ်ဆိုတာဖျားစကားက9ချိန်ရေချိုးပါဆိုရင်ဘယ်နှချိန်ကြာမှယောဂပြောက်မလဲ9ချိန်ကြာမှယောဂပြောက်6ချိန်မြောက်မှာနည်းနည်းတက်တာသွားတယ်မရှိပါဘူး9ချိန်အထိဒါကြောင့်မဖျားစကားအတိုင်းကျွန်တော်ကအဆုံးအထိလိုက်လျှောက်ဖို့လိုအပ်တယ်ဖျားစကားတိုင်းတဲ့အဆုံးထိလိုက်ချောင်းရင်အဆုံးသက်မှာဘုရားသခင်ကအံအောပွဲကနမိတ်လက္ခဏာပြင်ဆင်ထားတယ်။ဒါကြောင့်မစိတ်တတ်မကြနဲ့လမ်းတဝက်မှာ9ချိန်လောက်မှစိတ်ပြတ်ပြီးတော့ပြန်လှည့်မသွားနဲ့။3ချိန်လောက်မှစမကုတ်တော့ကွာမလုံးနဲ့။6ချိန်ထိဆက်သွားလိုက်ပါ။9ချိန်ထိဆက်သွားလိုက်ပါ။အဆုံးသက်မှာတကယ်ကိုယောဂပျောက်တဲ့ပြင်အသားရည်ကခလေးအသားရည်ကဲ့သို့ဖြစ်သွားတယ်လို့တမန်ကျမ်းစာကဖော်ပြတယ်။သူပြန်လာတဲ့အခါမှာမေးကြမှာပဲ။နေမကြီးကပြောင်းလဲသွားဒီနေ့ဆက်ပြီးတော့လေဒီဣသရာကြီးကိုကိုွယ်တယ်ဖရာဘယ်ငါဘာလို့တော့မလဲကိုကိုွယ်ဒီဖရာအသက်ရှင်တဲ့ဖရာဖြစ်တယ်နူနာယောဂကိုပျောက်စေတဲ့ဖရာဖြစ်တယ်ကဘာမိုးမျိုးဆက်ကြရွားကိုဖန်ဆင်းတဲ့ဖရာဖြစ်တယ်သူယုံဝါးတယ်ယုံဝါးပြီးတော့သူပြန်လာခဲ့ရင်ကျွန်တော်ထင်တယ်မေးကြမှာပဲဟာနေမခင်ဗျာယောဂပျောက်သွားဘယ်လိုဖြစ်သွားတာလဲနည်းနည်းပြောပြပါဦးဘယ်ဆင်းနဲ့တဲ့သွားတာလဲဘသူကုပေးလိုက်တာလဲမဟုတ်ဘူးဣသရာကြီးကိုကိုွယ်တဲ့အသက်ရှင်တဲ့ဖရာကျွန်တော်ဘာလို့ဆိုလဲယောဂပျောက်စေလိုက်တာဖြစ်တယ်ရှူရီအင်ပါယာတခုလုံးအသက်ရှင်တဲ့ဘုရားကိုသီးခွင့်ရသွားတယ်အရင်မြစ်ကဘာမှမဟုတ်တဲ့ကျုံမာလေးရဲ့တသက်ခံကြကြောင်ဖြစ်တယ်။ဒါကြောင့်မို့သင်အနေထားကဘလို့ပဲရှိနေပါစေဘာမှစိတ်တကြစရာမလို့ဘာမှအားငယ်စရာမလို့ဘုရားသခင်အဲ့ဒီလိုအနှိမ့်ဆုံးလူတွေကိုရွေးကောက်ပြီးတော့အသုံးပြုတဲ့ဘုရားဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အဲ့အနှိမ့်ဆုံးလူတွေကိုရွေးကောက်တဲ့အချိန်ကျွန်တော်တို့လိုအနှိမ့်ကြဆုံးလူတွေဘာလို့ရွေးကောက်လဲဆိုတော့အဲ့ဒီလိုလူတွေကိုရွေးကောက်လေလေဘုရားဘုန်းတော်ကထင်ရှားလေလေပဲကျွန်တော်တို့မလောက်ဘူးကျွန်တော်တို့မတတ်နိုင်ဘူးဆိုတာကပူပေါ်လွင်လို့ပဲကျွန်တော်ငငယ်တော့ကကြောင်တက်ရင်လေအခန်းထဲမှာဆုတစ်ခုရဘူးတဲ့အဲ့ဒါကဘာဆုလဲဆိုတော့အေးဆုံးဆုကျွန်တော်အခန်းမှာထိုင်နေလေကျွန်တော်ခုံတလုံးမှာထိုင်နေကျွန်တော်နေရာမရွေးတော့ဘူးဘူးနဲ့မစကားမပြောဘေးကတငယ်ချင်းနဲ့တောင်မကောင်းတက်လို့ပြောတာတယောက်နဲ့မစကားမပြောဘာဖြစ်လို့လဲဘဝကြီးစိတ်နာနော်အမေဖေနဲ့လည်းကြောင်မတက်ရအကူနဲ့လည်းမဆော့ရနော်ဘဝကြီးကဟိုးငငယ်လေးတွေကျွန်တော်တို့ကဘဝရဲ့ရိုက်ခတ်မှုတန်တော်တော်ပြင်းထန်တော့မိုးရွာလေပရင်မောက်ကြီးငိုရှင်လာနော်ကျွန်တော်အထက်ထဲမှာဘသူနဲ့မှစကားပြောသူများတွေကဆရာမတွေမဝင်လေပြေးသွားဆော့ကျွန်တော်မဆော့စိုက်ကိုဖြစ်လာနော်လူကအေးစိတ်ငြိမ်ဆရာမအခန်းထဲဝင်လာရုတ်တရက်အကုန်လုံးကဆော့ဆူညာမင်းကလေးကြောက်ဆူညာကျွန်တော်တယောက်တည်းငြိမ်ဆရာမအဲ့ဒီမှာအေးဒီခန်းထဲမှာတဲ့အေးဆုံးလူတယောက်ရှိတယ်ဆူချမယ်အဲရိုပလိန်ဒီပေတံလေးကော်ပေတံလေးကျွန်တော်ဆုချဆုတခါရောက်တယ်เนาะအဲ့ဒါအေးဆုံးဆုတယ်เนาะအာကျွန်တော်မိတ်ဆွေဆရာဆိုင်းမန်ရှိတယ်ရန်ကုန်တက်လာတော့ဒါတဲ့ငါတို့ကရင်လူမျိုးတွေကစူးစမ်းရမယ်တဲ့เนาะကရင်လူမျိုးစူးစမ်းเนาะမင်းတို့မှာအများနဲ့ရှင်းနိုင်အောင်ပေါ့เนาะက
ခင်လူမျိုးကဒါထိတ်ဆုံးရောက်အောင်ပဲဘာဖြစ်ဖြစ်ရန်ကုန်မှာတော့နေတက်လာပြီမဲ့သူ့သားဆောင်းမွေးဖြေတိုင်းကြအမသူ့ဖေစိတ်မကောင်းတော့အဲ့ဒီမှာတနေ့လဲကြောင်သူ့သားဆာရွက်တွေကိုင်အပားတဲ့ตาပထမဆုံးရတယ်တဲ့ဟာပျော်သွားတာတလုံးဆောင်းမွေးကြတဲ့သူ့သားဒီနေ့တော့ဘာဖြစ်သွားပြီလဲပထမဆုံးတဲ့ဟာตาပြဆန်းပထမဆုံးကြည့်လိုက်မုတ်စားပြိုင်ပွဲကင်းရင်မှာအစားဆုံးနော်အဲ့ဒါမုတ်စားပြိုင်ပွဲမှာပထမဆုံးရတယ်ဘာပဲဖြစ်ပထမဆုံးရတော့ပါလေအဲ့ဒါနော်ကျွန်တော်လဲဆုရဘူးတဲ့အအေးဆုံးဆုနော်တခါဘူးနဲ့မစကားမပြောနော်ကျွန်တော်ကကိုယ့်ကိုယ်ပဲတယောက်တည်းနေတတ်တဲ့အလေးတာရှိတယ်ဒါပေမဲ့ဖခင်အသုံးပြုတဲ့ခါမှာလေကျွန်တော်တောင်းအောင်လျှောက်တရားဟောတာရေဘက်မဝင်နော်ကျွန်တော်ကျမ်းစာသင်တယ်တောင်းအောင်လျှောက်ဟောနိုင်တယ်ပြောနိုင်ပါလေအဲ့ဒါကကျွန်တော်လိုလူဘလို့လို့ဒီလိုမျိုးစင်မတိုက်ပြောနိုင်မလဲအဲ့ဒါဘုရားသခင်ရဲ့လှုပ်ဆောင်ချက်ကြောင့်ဖြစ်တယ်ဘုရားရဲ့ကျေးဇူးတော်တသက်ကြောင့်ဖြစ်တယ်ဒါကြောင့်မို့လူတိုင်းကိုဘုရားသခင်ကအသုံးပြုနိုင်တယ်လူတိုင်းသင်ဟောပြောကောင်းအောင်မှကျမ်းစာတွေအကုန်နားလည်မှအမှမဟုတ်ပါဘူးဘုရားသခင်ကြည်တာနှလုံးသားပဲကြည်တာသင်ဘုရားသခင်အတွက်စက္ကတ်ခြင်းနဲ့ဆန္ဒပြင်းပြမယ်ဆိုရင်ခုနကဆရာဒေးဗစ်လည်းပြောသွားနော် passion သင်ရဲ့ဆန္ဒပြင်းပြမယ်ဆိုရင်ဘုရားသခင်အသင်းကိုကြီးမားစွာအသုံးပြုဖို့ရှိနေတာဖြစ်တယ်။ကိုရဲဝင်သူနဲ့တနေ့စကားပြောတဲ့ခါမှာကျမ်းစာထဲမှာတဲ့လူတယောက်ရှိတယ်။စကားတခွန်းမှမပြောဘဲနဲ့တရားတစ်ခုမှမဟောဘဲနဲ့ဘာသက်သေမှမခံဘဲနဲ့လူတွေအများကြီးပြောင်းလဲသွားတယ်။သူ့ကိုကြည့်ပြီးလူတွေပြောင်းလဲသွားတာ။အဲ့ဒီလူတယောက်ရှိတယ်။မြို့နှမြို့တော့ပြောင်းလဲသွား။တမြို့တယ်တော့မဟုတ်။ဟာကျွန်တော်တော့အံ့ဩသွားတယ်။အာကိုရဲဝင်သူနဲ့စကားပြောဟာဘုရားသခင်ကလူတိုင်းကိုအသုံးပြုနိုင်တယ်နော်။လူတိုင်း။ဒါပေမဲ့အသုံးပြုဖို့အတွက်ဆန္ဒရှိတဲ့သူပေါ့ကျွန်တော်စေမိုင်ကုန်းတင်းတော်မှာတင်းဦးဆရာဝဲမင်းရှိပါတယ်ဒီ ਉਹ မလာခင်မဲ့သူ့ရဲ့မွေးနေ့အသက်59နှစ်မွေးနေ့ကျွန်တော်ကျင်းပပေးတယ်သူကကျွန်တော်နဲ့ level တန်းပဲတငယ်ချင်းလိုပေါင်းတာလူငယ်လိုပဲကျွန်တော်ပေါင်းလိုက်ကျွန်တော်အသက်ကြီးဒါပေမဲ့ညီကိုလိုပေါင်းကြလူအသက်59နှစ်သာရှိပြီမယ်နော်အရန်မြန်တာကျွန်တော်တော့တစ်ခါလေး तू နောက်ပြန်လိုက်ရတယ်ဟာ तू အရန်တော့တယ်ထမင်းစားရင်လည်းမြန်တခါမှမပြောဘူးအရန်ကျမ်းပါသူကျွန်တော်နဲ့ပေါင်းပြီးတော့အင်္ဂလီတရားဟောကြတယ်လိုက်တယ်ကိုစောပူပီကလည်း musician ကိုရဲဝင်းသူကလည်းတချင်းရေးတယ်ကျွန်တော်လည်းတစ်ခါလေးတချင်းလေးပါလေးဆိုတော့နောက်ကျွန်တော်အဖွဲ့ထဲမှာဆရာဆုံးဝင်လည်းတားတပည့်တော်ဒီအတန်ရန်ကောင်းတယ်ပြီးတော့နောက်ပိုင်းမှာအဆိုတော်လွတ်လွတ်လွတ်ရှမာရီတို့လည်းပါလာကျွန်တော်အဖွဲ့ထဲမှာဟိုတငါနာနီးတငါမုံဆိုးနာနီးမုံဆိုးလားမသိဘူးကျွန်တော်ကတချင်းနေဆိုတချင်းနေရေးတဲ့ခါကျတော့ तू လည်းတချင်းနေရေးလားဟုတ်ပဲဟာ तू ရေးတဲ့ချင်းနေတကယ်ကောင်းတော့ကိုစောပူပီနဲ့ကျွန်တော်ဘော်ဒီတဲပြီးသွားပြီမကြခင်မှာအဲ့ဒီချင်းတွေထွက်လာလိမ့်မယ်ဆရာဆိုဆရာဝဲမရေးတဲ့ချင်းတွေချင်းတို့ချင်းတွေဟာရှယ်ကြီးတွေဟာအရင်ကောင်းတာပေတရုကြောင်းရေးတဲ့ခါမှာပေတရုကတခင်ရှုကိုညင်းတဲ့အကြောင်းပဲကျွန်တော်ကရေးတာ तू ကဘယ်ပုံစံပြန်ရင်းလဲလားတခင်ရှုကပေတရုကိုပြန်လိုက်ရှာပေတရုမင်းဘယ်မှာလဲပေတရုမင်းဘယ်မှာလဲပြန်လာခဲ့မျောနေစေပါပြန်လာခဲ့မြေတာရင်ခွင်နဲ့အဲ့ဒါသူရဲ့ချင်းမကြခင်မှာထွက်လိုက်မယ်အဲ့ချင်းအသက်90အသက်59နှစ်90ကနေတော့အသက်59နှစ်60ပြည့်ကနေဆရာသမားတယောက်ကဒီလိုသချင်းမျိုးကိုရေးနိုင်တယ်ဆိုတာတခါမှသူသချင်းမရေးခဲ့ဘူးဗျာဒီအသက်ကြီးမှရေးတယ်ကိုရဲဝင်းထူးနဲ့ကျွန်တော်ねကြည့်ပြီးတော့အံ့ဩသွားတယ်ဟာကိုရဲဝင်းထူးဖျားသခင်ကတော့အောင်းစရာရင်တော့ကောင်းကင်ကနေကြည်နေတာငါဘာလို့သုံးအောင်မလဲမင်းတရှင်မရေးချင်ဘူးလားရတယ်မင်းမရေးနဲ့ရေးချင်တဲ့သူဖျားခင်ဘာလို့သွားလဲအသက်59နှစ်မကလို့အသက်ကြီးမကလို့ तू ရေးချင်တဲ့နှလုံးသားရှင် तू ဘာလို့သွားလဲဖျားသုံးသွားလားမင်းအမှုတော်မဆောင်ချင်ဘူးလားရတယ်ဆောင်ချင်တဲ့သူဖျားဘာလို့သွားလဲသုံးသွားလားဟာအောင်းစရာရင်ဟာကျွန်တော်မှတို့ဩဖျားသခင်ကလူတိုင်းကိုအသုံးပြုချင်တာပဲသင်ရေးချင်တဲ့သင်တော်ချင်းတက်ချင်တဲ့မဆိုင်တော့သင်နှလုံးသားဆန္ဒနဲ့ပဲဆိုင်နှလုံးသားဆန္ဒရှင်ဘုရားသခင်လူတိုင်းကိုအသုံးပြုတဲ့ဘုရားဖြစ်တယ်။တမန်တော်ဝိထုမှာအဲ့ဒီပုံကိုရှိတယ်။အဲ့ကျမ်းပိုင်လေးဖတ်အောင်။ဘာတသက်သေမှမခံဘာတရားမှမဟောဘဲနဲ့မြို့နှမြို့တော်သူ့ကြောင့်ပြောင်းလဲသွတမန်တော်ဝိထုအခန်းကြီး9အပိုင်းငယ်32ကနေ35
တမန်တော်ဝတ္ထုခန်းကြီး6အပိုင်းငယ်32မှာ35တချို့ကထင်တာငါတော့ကျမ်းမာရေးမကောင်းပါဘူးငါတော့ရည်ချင်းမရှိပါဘူးငါတော့ကောင်းကင်နိုင်ငံမှာဆုလက်တရဘူးတွေရပါမလားမသိဘူးဘာမှစိတ်မပူနဲ့ဒီပုဂ္ဂိုလ်ကြည့်လိုက်ဒီလိုလူမျိုးတော်ဘုရားသခင်ကအသုံးပြနိုင်တယ်32ကနေကျွန်တော်ဖတ်ကြည့်အောင်ပေတရုသည်အယယတို့ကိုလှဲ့လေသည်တွင်တန်ရှင်းသူတို့ရှိရာလူဒရာမျိုးတို့ရောက်လေ၏ထိုရက်၌အဲနေအမည်ရှိသောလက်ချေတည်၍ရှင်နှစ်ပတ်လုံးအိယာ၌တုံးလုံးနေသောသူတယောက်ကိုတွေ့လင်အဲနေယေရှုခရစ်သည်သင်အားချမ်းသာပေးတော်မူ၏ထ၍အိယာကိုပြင်လောဟုပေတရုဆိုသောထိုသူသည်ချက်ချင်းထား၏လူဒရာမျိုးနှင့်ရှာရောမျိုး၌နေသောသူအပေါင်းတို့သည်ထိုသူကိုမြင်၍သခင်ဖျားထံတော်သို့ပြောင်းလဲကြ၏အဲနေဆိုတဲ့လူတယောက်ရှိတယ်တဲ့သူကဘာဖြစ်နေလဲဆိုရင်တော့လက်ချေသေးနေတယ်ဘယ်နှစ်နှစ်ရှိပြီလဲ၈နှစ်ရှိပြီသူများထမင်းခွန်ကြွေးมาထမင်းစားရတာသူများကနောက်ဖေးပို့มาသူကနောက်ဖေးသွားရတာသူကိစ္စသူမလုံနိုင်သူတော်မှာဘာဖြစ်နေလက်ဟော၆ရောသေးနေပြီဘာမှလှုပ်လို့မရအောင်လှုပ်လို့မရဒါပေမဲ့ပေတရုကသူနေတဲ့လူဒရာမျိုးကိုရောက်တဲ့အခါမှာတဲ့အဲနေယေရှုခရစ်သည်သင်အားချမ်းသာပြီးတော့မူ၏ယေရှုကမင်းကိုချမ်းသာပေးပြီဒီနေ့ကစပြီးတော့မင်းယောကပျောက်ပြီထ၍အဲ့ရာကိုပြင်လို့ပေတရုဆိုတော့တဲ့ထိုသူသည်ဘလို့ထလဲအဲ့စကလုံးလုံးရေးကြည့်တယ်ချက်ချင်းထတယ်တဲ့ရှင်းတယ်လုံးလုံးလဲနေတယ်လူကလာနောက်နေတာလားကွာပေတရုကငါဒီမှာလဲနေတာရှေ့ရမဟုတ်ဘူးကွာနော်ရှစ်လာမဟုတ်ဘူးရှင်းနေဒါပေမဲ့အဲ့ဒီရှင်းတယ်လုံးလုံးလဲနေပြီမဲ့သူ့ထဲထဲမှာမြော်လင့်နေတယ်တနေ့ဘုရားသခင်ကောင်ပြန်ပြီးတော့ကျမ်းပါစေမယ်တနေ့ဘုရားသခင်ကောင်ကြီးမားစွာအသုံးပြုမယ်အဲ့ဒီမြော်လင့်ချက်ရှိတဲ့ခါမှာပေတရုကလာပြီးတော့ထ၍အိယာကိုပြင်လို့ဆိုတဲ့ခါမှာအဲ့ဒီလူကချက်ချင်းထတယ်အထဲထဲမှာမြော်လင့်ချက်မဲ့မသွားဘူးဘုရားသခင်ကိုသင်ရဆက်ယုံကြည်မယ်ဘုရားသခင်ပေါ်မှာဆက်ပြီးတော့ကိုးစားနေမယ်ဘယ်အချိန်ရရောက်ဘုရားသခင်ကောင်းအသုံးပြုမယ်လို့သင်မျှော်လင့်ချက်ရှိမယ်ဆိုရင်ယုံကြည်ခြင်းရှိမယ်ဆိုရင်ဘုရားသခင်အံ့ဩဖို့ရသင်အသုံးပြုမှာဖြစ်တယ်အံ့ဩကြရင်နော်သူထပြီးတော့တဲ့ယောဂပျောက်သွားတဲ့ချိန်မှာလူဒရာမျိုးနဲ့ရှာယုံမျိုးမှာနေတဲ့သူအပေါင်းကတဲ့သူ့ကိုမြင်တာနဲ့တဲ့သခင်ဘုရားထံတော်သို့ဘာလို့သွားလဲပြောင်းလဲသွားတယ်ဟာဒါငကိုတော့ရှင်းနေလုံးလုံးလက်ချေသေးနေတဲ့အဲနေမဟုတ်ဘူးလားဟာဘုရားသခင်တက်နိုင်နေဘုရားသခင်ကိုယုံကြည်ပြီးတော့ပေါင်းသွားလဲအသက်တာတွေပြောင်းလဲသွားတယ်သူဘာမှတသက်မခံအောင်သူဘာမှတရားတွေဟောအကြီးကျယ်ဟောလဲဆိုတာလည်းမပေါအောင်သူ့ကိုမြင်တာနဲ့ပဲဘာလို့သွားလဲပြောင်းလဲသွားတယ်သင်ကိုမြင်တာနဲ့ပဲလူတွေပြောင်းလဲဖို့ဘုရားသခင်ကပြင်ဆင်ထားတယ်သင်ပဲနေရာမှာဘာလို့လုံနေရပါစေပြဿနာမရှိပါဘူးသင်အချိန်တွေကဘလို့ပဲဖြစ်ပါစေပြဿနာမရှိပါဘူးရှိတဲ့အချိန်တွေကိုကျင်တတ်လိုက်ပါကျွန်တော်တက်တာကြောင့်ကျင်တတ်တယ်။သူများလို့မဖြစ်ရလို့ကျွန်တော်ငငယ်တော့ကသူများလို့အရင်ဖြစ်ရှင်တာ။ကျွန်တော်ဒေးဗစ်ဘက်ခမ်းလို့ဘောလုံးသမားဖြစ်ရှင်တာ။ဘောလုံးကန်ကြီးမှာကိုယ့်ကိုသဘောပေါက်သွားတယ်။ဘောလုံးဖြောက်အောင်မကန်နိုင်။ဘောလုံးလို့ဒေးဗစ်ဘက်ခမ်းဖြစ်နိုင်။သူများလို့ဖြစ်ရှင်လို့မရဘူး။သူများရဲ့ဖြစ်တည်မှုကိုလည်းလူတွေကဟာဘုရားသခင်သူ့ကြတော့ချီးမြောက်တယ်။ကျွန်မကြတော့ဘာလို့မချီးမြောက်လဲ။ကျွန်တော်ကြတော့ဘာလို့မချီးမြောက်လဲဆိုပြီးတော့အားငယ်သွားတဲ့လူတွေလည်းရှိတယ်။တချို့ကအားမငယ်ဘဲနဲ့မနာလို့ဖြစ်တယ်။သူများကိုဖျားချိမြောက်တယ်ဟာဒါပေမဲ့သင်ဟာသစ်ကိုသင်သိသွားရင်လေသူများရဲ့အောင်မြင်မှုပုံမှာလည်းမူတည်တာပွားတတ်တော့လဲသူများကိုဖျားချိမြောက်တဲ့ပုံမှာလည်းမူတည်တာပွားတတ်တယ်လို့သူများကိုလည်းအာမကြတော့ဘူးငါ့ကိုဖျားသခင်ပေးထားတဲ့အချိန်နေငါ့ကိုပေးထားတဲ့နေရအကောင်းဆုံးပဲအဲ့ဒီအချိန်နေမှာသင်အကောင်းဆုံးလုံဆောင်ဖို့ဖြစ်တယ်ကျွန်မာလေးကိုဖျားသခင်ကျမ်းစာကြောင့်တတ်ပြီးမှဟာတကယ်ပါညာသေချာပြည့်စုံမှသုံးတာပေါ့အဲ့ဒီကျွန်နေထားမှာပဲဖျားသုံးတယ်အဟောစရိုင်းနော်သင်ရှိတဲ့နေထားမှာပဲဖျားသခင်သင်ကိုဘာလို့လဲအသုံးပြုမှာဖြစ်တယ်အဲ့ဒီကဘာမှတရားဟောစရာတော့မလိုပါဘူးသူ့ကိုတွေ့တာနဲ့လူတွေအများကြီးပါလို့တော့လေပြောင်းလဲသွားမြို့တစ်မြို့မဟုတ်နှစ်မြို့တော့ပြောင်းလဲသွားတာဒါကြောင့်မို့ကျွန်တော်တို့အသက်တာကိုဘုရားသခင်ကအံ့ဩဖွယ်ရအသုံးပြုနိုင်တယ်ရှင်းနှစ်ပတ်လုံးလက်ချေတည်နေတဲ့အိယာထဲမှာတုံးလုံးနေရတဲ့အဲနေလိုလူမျိုးတော်ဘုရားအသုံးပြုနိုင်တယ်ဒီနေ့သင်ကိုလည်းဘုရားသခင်ကအသုံးပြုနိုင်တယ်ဘရောမှာမျောလင်းချက်မဲ့မသွားနဲ့ယုံကြည်ချက်ဘရောမှာပြတ်မသွားနဲ့အ
any gedu asin ni shi ni ba right time a chain yaw la de ka ma petru ga hle le pi lo ai di tan shin tu lo shi ya lu ra myo go a chaung mwe tat tat lan ma bi yaw la da ma hou ba u phaya thakin a de ma shi de bu du shi le ai ni shi de ai ni a phyin lu de pyaung le bo shi ni de a chain a ti cha soa ai ni si u phaya thakin a po saung ga de an o bwe ya ai ni pyaung le de ka ma lu de mya soa lu myaw bi pyaung le de soa tu ya ဒါကြောင့်မို့ကျွန်တော်တို့တက်တာထဲမှာဘုရားသခင်အတွက်စက္ကပ်ဖို့နှလုံးသားတစ်ခုပဲလို့ပါလေ။အဲ့ဒီနှလုံးသားပေါ်မှာကြည့်ပြီးတော့ဘုရားသခင်ကသင်ကိုကြီးမားစွာအထုံးပြုဖို့ရှိနေတယ်။ဒါကြောင့်မို့ဒါဝိတ်ကိုဘုရားသခင်ရွေးကောက်တဲ့အခါမှာဟိုနေ့ကပဲဥယျာဝန်ထုနဲ့ကျွန်တော်ထိုင်စကားပြောတော့မျက်လုံးထဲမှာမြင်ကြည့်လိုက်ဒီဘက်ကဂေါလိယက်ကြီးဒီဘက်ကဒါဝိတ်အဲ့ဒီနှစ်ယောက်ထဲမှာတစ်ယောက်ကရှုံးရင်တစ်ဖက်တစ်နိုင်ငံလုံးဘာလို့ရမှာလဲရှုံးပြီ။သူကကိုစားပြုထားတာနိုင်ငံတစ်ခုကိုကိုစားပြုတယ်ဒီဘက်ကဖိလိတိကိုကိုစားပြုတယ်ခေါ်လဲကဒီဘက်ကဣသရေလကိုကိုစားပြုထားတယ်ဣသရေလလူတွေဘက်ကနည်းနည်းနေကြည့်လိုက်ငါတို့ဘက်ကထွက်လာတဲ့စစ်သူရဲဟာဟာဖြစ်ပါမလားဒီကောင်လေးသူကတိုက်တော့ဒါငါတို့ကိုကိုစားပြုထားတဲ့နိုင်ငံကိုကိုစားပြုတဲ့သူနိုင်ငံကိုကိုစားပြုတဲ့သူဆိုဟာဘလို့မှာအာမဖြစ်နိုင်ဘူးဒါကတော့ဒါငါတို့အရှက်ကွဲမယ်ထင်တယ်နော်ဒါဝိတ်ကဝတ်သွားတော့တူကြောင်းသားဝိဆုံနဲ့ဟိုမှာဝိဆုံအပြစ်တကယ်အထင်ကြီးစရာကြီးဟိုမှာဘာအထင်ကြီးစရာတကွမှာမရှိဘူးဒါပေမဲ့သူကိုးကွယ်တဲ့ဘုရားသခင်ဟာအသက်ရှင်တဲ့ဘုရားဖြစ်တယ်နာမတော်ကတော့အကြီးမြတ်တယ်နာမဖြစ်တယ်ဒါဂေါလက်ကြီးကိုပြောလိုက်တယ်မင်းကအဲ့ဒီလက်နက်တွေနဲ့ငါးစီလာတယ်တဲ့ငါးမင်းစီကိုလောက်လွဲနဲ့လာတယ်လို့မပြောဘူးတောင်ဝင်းနဲ့လာတယ်လို့မပြောဘူးအသက်ရှင်သောဤသူတွေလာတဲ့ကိုးကွယ်တဲ့မင်းချင်းပါတဲ့ကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားရဲ့နာမနဲ့အာမင်းစီကိုလာတယ်အဲ့ဒီနာမကကျွန်တော်တို့ကိုအောင်မြင်စေတာဖြစ်တယ်အာမင်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာဘုရားသခင်ကျွန်တော်ကိုကြည်တာနှလုံးသားဖြစ်တယ်သင်ရဲ့နှလုံးသားကဘုရားသခင်ရဲ့ကျေးဇူးတော်ကိုသိပြီးတော့ကျေးဇူးတော်နဲ့တော်တတ်ဖို့ဖြစ်တယ်ဒါကြောင့်မို့မနက်ကလည်းဆရာပြောတယ်ကျေးဇူးတော်ကျွန်တော်ကထင်တာကိုယ့်ရဲ့ပြည့်စုံခြင်းတွေပေါ်မှာဘုရားအသုံးပြုမယ်ထင်တာတကယ်တော့ရှင်ခရစ်ခန်းကြီး1အပိုင်ငယ်16မှာကျွန်တော်တို့ရဲ့ပြည့်စုံခြင်းပေါ်မှာဘုရားအသုံးပြုတာမဟုတ်ဘူးဘုသူ့ရဲ့ပြည့်စုံခြင်းလဲသခင်ယေရှုရဲ့ပြည့်စုံခြင်းရှင်ခရစ်ခန်းကြီး1အပိုင်ငယ်16မှာထိုသူဤပြည့်စုံခြင်းမှလည်းယေရှုတပါး၌ထက်ဆင့်၍ယေရှုတပါးကိုငါတို့ရှိသမျှသည်ကျွန်တော်တို့ရဲ့ပြည့်စုံခြင်းလားဘုသူ့ရဲ့ပြည့်စုံခြင်းလဲသခင်ယေရှုရဲ့ပြည့်စုံခြင်းဖခင်ကကျွန်တော်တို့ကိုယေရှုပြုတဲ့အခါမှာကျွန်တော်တို့ပြီးပြည့်စုံမှယေရှုပြုတာမဟုတ်ဘူးလူဆိုတော့ဘလို့မှပြီးပြည့်မစုံနိုင်ပါဘူးဒါပေမဲ့ဖခင်သခင်ကသခင်ရှုခွတ်တော်အပြင်ကျွန်တော်ကိုယေရှုတစ်ပါး၌ထက်ဆင့်၍ယေရှုတစ်ပါးတွန်းလောင်းတဲ့ဖခင်ရှင်ဖြစ်တယ်ကျွန်တော်ကိုယေရှုပြုတဲ့ဖခင်ဖြစ်တယ်ဒါကြောင့်မို့သင်ရဲ့ကောင်းခြင်းဆိုးခြင်းပေါ်မှာဖခင်ကကြည့်တဲ့ဖခင်မဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်ရဲ့ကောင်းခြင်းဆိုးခြင်းပေါ်မှာဖခင်မကြည့်ဘူးဆိုတော့သင်ကောင်းခြင်းလည်းရတယ်ဆိုးခြင်းလည်းရတယ်လို့လုံးဝမဆိုလုံးတော့နားလည်မှုမလွဲစေခြင်းကျေးဇူးတော်ကိုကျွန်တော်ကမှန်ကန်စွာနားလိုက်တယ်ပို့လို့တချို့ကကျေးဇူးတော်ပဲဘုရားသခင်ကငါတို့ကိုဘာမှအပြစ်မယူတော့ဘူးခွင့်လွှတ်ပေးသားဖြစ်တယ်လှုပ်ချင်တာလှုပ်လို့ရပြီတတာစားချင်တာစားလို့ရပြီချောင်းမဆိုးတော့ဘူးရင်မကျက်တော့ဘူးဆေးလည်းမထိုးရအဲ့ဒါဆိုတော့မှားပြီနော်ကျေးဇူးတော်ဆိုတော့ကအပြစ်လောက်ဖို့လိုင်စင်ပေးလိုက်တာမဟုတ်ပါဘူးကျေးဇူးတော်ဆိုတော့အပြစ်လွတ်စေတဲ့တကူဖြစ်တယ်ကျေးဇူးတော်ဆိုတော့အပြစ်ကနေလွတ်မြောက်စေတဲ့တကူဖြစ်တယ်ဒါကြောင့်မို့အေဖာအော်ရာစာအခန်းကြီး2 8 9မှာယုံကြည်သောအဖြစ်ဂျေဆုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုလိုလျောက်ရောက်သည်ဟုတ်ဖခင်သခင်တနာတော်မူရာဖြစ်တယ်ကိုကုသို့ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်ဒါကြောင့်မို့တဲ့တို့ဖြစ်၍ဘယ်သူမှဝါကြွားစရာခွင့်မရှိပါဘူးဘယ်သူမှဝါကြွားစရာအကြောင်းမရှိပါဘူးအောက်မှာဆက်ရေးထားတယ်ငါတို့ဒီကောင်းသောအချင်းတိုင်းကျင့်လည်ရမည်ကြောင့်ယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏။တခင်ယေရှုကိုယုံကြည်ပြီးကယ်တင်ခြင်းရပြီတဲ့အခါမှာသင်အသက်တာထဲမှာကောင်းသောအကျင့်နဲ့ဆက်အသက်ရှင်ဖို့ဘုရားသခင်အလိုရှိလားအလိုမရှိဘူးလား။အလိုရှိတယ်။ဒါကြောင့်မို့ယေရှုတော်ပဲဆိုပြီးတော့ကျွန်တော်နေခြင်းတော်နေလို့မရပါဘူး။နေခြင်းတော်နေလို့မရအောင်ဆိုတော့ကောင်းအောင်နေမယ်။ကောင်းအောင်နေလို့လည်းမရပါဘူး။ယေရှုတော်နဲ့ဆက်သွားဖို့ပြောခြင်းလား။ထာဝရအသက်ကိုယေရှုတော်အားဖြင့်ရပြီးတော့ယေရှုတော်နဲ့ဆက်မသွားရင်သင်ရဲ့အသက်တာကဖခင်ဘုန်းတော်မထင်ရှားတော့ဘူးကျွန်တော်ကထာဝရအသက်ကိုကိုယ့်ရဲ့လှုပ်ဆောင်မှုကြောင့်ရတာမဟုတ်ဘူး
Jesus itu tetap jangan jalan. Tapi panas satu awam le, air Jesus itu naya senai masa satu awam. Jesus itu sama dua orang usoye, tengah apa yang payah lolo lolo, mayaroh. Payah kah sabi lo tengok Jesus bima payah pide, sabi lo tengok maza bima payah pide, sabi lo tengok atom bima payah pide. Tapi kamu tengah Jesus itu naya satu atapu luar de. Jesus itu jangan guna lemu luar dua ye, jangan udah datang marian ni luar dua saja jauh si de. Di mana jom meme? Kurang yang terdahulu, cuaca wo, lola, malu no, lola apa sih dah? Kurang yang terdahulu, lola apa sih deh? Malu lola apa ni? Si deh, hobi, tak nak kau sih doai, no? Tak tunggu orang sih doai, no? Jis, kurang yang terdahulu, cuaca wo malu sura apa? Kurang yang terdahulu, cuaca wo lola sura apa? Lulai lulai, melulai melu. No, lulai sih tu, melulai leh sih deh. Eri, ija ujono tu ija nama leh usoi ni. Ada macam tu kaya orang. Kru yang terasa cuaca malam cuaca ulah. Dalam sini boleh sih deh. Kau ngi langgu. Tawrat ayah ku cuaca kaya nama itu siapa? Jono tu kau ngi langgu tuan ni leh tu lihat deh. Ni esen dah ima cuaca biru, jomji je antara aku tisau bahalu kau jenah. Tutu cie, deh bea. Jomji je pun kau mien bawa, ya ni buaya, marah muka. Payahnya kuma je ne, atas cina iba, cuaca biru kau mien langgu, deh ba. Jangan lema cuaca jenis suara segala ni, mian iba. Kau yang terlama cuaca macam suara. Tapi eri cuaca jenis suara iya aku, nale mu luai doai ne, kau kuane kau, tuan cuaca mibya. Jisulane cuaca jenya, dua halu lu pilih dah. Tapi jangan muncul luka. Nale dapat emra ini jiwa. Di mana jom siapa aja ne? Kriya anta dasura ka, cuaca bolu apa? Tapi eri cuaca bolu resura ka, koko ane cuaca jemu lomam hoba. Kriya anta dasura ka, koko ane cuaca bidu aji, eri cuaca jene tualu maya. Ya kriya anta dale ma, cuaca bolu lulu sura pule mema le. A koko ane cuaca lulu maya le. Kriya anta dale ma, cuaca bolu resura pule mema le. Kau yang terdalam apa? Payah kuan yang cuaca lah, betul. Kau kuan yang, mahu. Tapi jangan muncul orang terdalam apa? Eri, ciri tu orang cuaca jenis tu, kau kau tu bawa apa khusus ni? Kau yang terdalam suah cuaca malam cuaca ula, eri mah betul terdalam. Tapi mana ushim bolu, ushim biar lecam bayar bayar, ushim ni lah, eri jam bayar. Kau ni tu awal asa, pertama zon. Kau ni seng ah. Kau yang teraga cuaca malam cuaca ula, ciri tu orang tuan belu tuan malay, paham cuaca siapa malu orang ula, ini mahu time itu kuliah kat time ji selili time tau cendai, ciri tu orang mazam, alu lumiu la, mahu bau, payah tu kita jauh bida pilih dua belum ah, tau mau biu sama sana orang, no, no cuma sahur sendiri pilih hari, di mana tuan bu pilih, am saya bu, no, eri itulah, payah tu kita pilih sendiri dah, tapi tengah itulah mahu pilih muro. Mayau, nampak zaman musia ni bilal pihau dua le. Payah tu kan, atau bilal dulu ya, low song ni le dulu le macam ni. Late hone ni le cima, roba ji eli cewa payah tu kan, korre. Akong kan ni le cima be mateu korre. Ngapan ni le cima be, pedujiu korre payah macam ni. Tapi zaman musia aku ada dalam mah, cuaca je ni ciri lo, kongkong nale bu luar balai. Kau ni tu awal asal pertama zaman, kau ni sengah apa yang kita sewa je lepas. Tercium ni dijawab apa dia? Tuduh le, piada kini, Yesus do apa ni dah ngapir di tay. Tambah no simboluga tu kau tu baca so ngasurah polu pi lah esok agar eh piada Yesus do jauh mahal. Ngah pedrum ho, ngah Johan ho, ngah pide dai, ngah pide. Tapi mesti yang tni pide dai, tni mana pide? Tu mian tu siapa malu? Tu awal ni cuaca siapa? Malu. Piyang tu kaya ciri lo, apa tni pide dai, tni pide tni umaza bida pide. Tni yang pichen o cina bido, piyang tu kaya dua tahun kan lagi. Cuma lagi tu cumpi ada ho. Piyang tu kaya cama-cama balu cumpi ada sebelo, ni dua sebiar mana? Eri cumpi ni niapa? Piyang dua tahun kan lagi. Sini pelu yoga pi ni tu, apa yang tu kini cina balu sini pelu yoga pi ni ada ni, apa yang tu kini mula ni, tapi apa yang tu kini ngau balu mula, atau mula, pedru yoga apa yang tu lain, luar ramu, ini
Yoga piao doa video. Tui de lu dai piao ne de. Nanti aku bayar tu kian Jesus lo apa pun, tengah pilih dari tengah, pilih ni lah pilih. Tengah orang ini boleh sebut ni, ngah kaya tu Jesus lo gule, acu me kaya di, ngah biar me nol, ngah bayar ni Jesus lo ni, mian kaya ni de, ada ga Allah kata tu belain kaya lah mau ura, acu me kaya lah mau jual ni, ngah ini si Thai ni video balu amlo, jangan lemah pas sul lemah tau, tiada lemah ho, di luar ni ni bayar Jesus lo ni kaya ni ada, mau ura. Korea kat Thailand juga, banyak jenis orang yang kena ni ada, mahabu, no Facebook bu, video ha jenis orang ber, elu mahabu, lawchi yang law video jenis orang kena ni ada, mahabu, cuma mahabu awu le, tu bahasa biola, acha do, temano, pounder, ngadi, tayu, cuaca jenggo, piui, acha do temano ni cuaca muro sama ada ngat tayu balu le, cuaca le. Pedro, Johan, Thomas, Jacob, terus cuaca api muda sahun ada ngata api dalam balu le, cuaca api muda sahun. Siapa itu mohon, pula hajar yang dah bocor. Taman orang Paulu atau Paulu mesti kena, Paulu sura nama ni. Kau ni lagi tada. Tu yang lawyer kah mana no? Tapi bahmana lah, mana lawa mana? Nalong naga payau, cello lo tu payah, ye bahasa di payah tak kaya, alilau, tu mianer ya di kaya ni ya, Mesia aga Yesus belu show biora, mau kaya, eh Yesus adi doa bi lawak ramah, tapi tu bahasa dia aku kagui ne, si ajiu ajiu payah bama, kaya ni, lagi dah hidi, baru gua le, julung bido, lawi am mado le, paman le, nalong am mana kamar le, dematam itu doa yang lama, tak kaya Yesus ni tu daya itu le. Lawi yang mana ini nama, na lama ini no, piada kita, tenzo cemil do, sholuan ni polu piu pian piang tungwan, na ozi aye, ada siapa tu mohon korab, benih alam itu, na lina thaulai, ha kuaya, jono siapa tu mohon, yang tu boja, di atas itu di, piang tungna tu jua, masih tu lawai piang no, si dah masih utenai, mana yang kau milo tu thaulai dia no kubadi ya, apun boleh mah tu piang wajah kali, ha. Jono nak kuyang, mudah nak kena yau do. Tengok kau ayah le. Si ni wujud ni no. Si kan dalam ni emotion ni kuku lalu mian. Wujud bawa ayah le. Si wujud. Si ni jubah ni yau itu cakap lalu mian. Kuai si kan dalam ni. Pihak tu kan wujud no pun biar bu. Lalu ada si wujud tu. Si ibu awal. Ha jono yang kau ayah. Si ibu tu mohon tu ye. Atat ada mah. Jono kuyang mudah ni. Jono aku seni mohon. Jono seni mohon yau. Si aji mah. Afah mah wujud mah. Tua biro sudah kan. Siapa yang jenaruh zakapura tenai ni balau cari ber? Zakapura ni teh malai, apa yang jamu bau? No gua bau dulu ibu, tau siapa hora? Ha, jenar ini dia hujah sebut zakapura ya wara. No, siapa ini hora aja? Macam tu siapa orang macam jauh sejauh mana? No, ha, yang kau nak biar, tu ku, tu ku, payah ni tuan tapu, jenar siapa itu mikul ku mulai. Siapa itu di itu di no, lu cenderung mabe. Sebanyak ni, jauh ni lah, kiu pida lah. Jenar orang ni ni niat ni deh, no, siapa tan biar ni dah, ha. Asyik itu, di sini orang lama semua beru, ada. Dikeh so ini luda dah, kena sebeber, jangan ada mal. Aik kena sejodoh ini, pemainnya ini, siapa je, mana je beru, kuze gumya dosa lama. Anak ada bawa bawa, tapi bawa bawa tak lono, payahnya doa ini orang. Isha ya, naga di jangkanya lizat angge, akhirnya lizat angge, dong sate mal, bayi dah. Kalau piaga umian le nado rumuga. Apa je jalan ini? Shuli nak kita memilih orang tangguh, atau juga pilih oleh, kayi dua dua ka, eri ko awak jono jalan ada, eri jono pilih ha, dekai awak siapa ibala, tapi awak atau ni dua ino, kena sejauh dua bi, payah ye ko awak ni dua ino, betul ma, mohon ha jono ciri ko awak ni, tapi mana orang sih bolu, tu ye atau ada ma, lawi ka mana ino, kau yang ni dah, tapi bapa ni dah. Nah, lama mana kamu? Pihak tu yang balu balai le. Ah, piang ni biru, atom biru le. Jadi cuma so pihak atom biru. Kau ni ni lagi dah dua. Nah, lama mana kamu? Pihak tu kayak cuma so atom biru le. Jom tama jangan, tama tu jangan tukan di bawah tu ye thale. Tama tu jangan awal asa satu orang tu ye thale. Hebat apa mesu no? Selisa. Tukan di bawah jangan. Yang awal jangan no. Pihak tu kayak atom biru jangan. Eri tama no ishin bolu a.
ငါဖျားကျေးဇူးတော်တွေဖျားရဲ့အတုံးပြုခြင်းကိုခံရတာတဲ့ဘလိုင်းမဟုတ်ပါဘူးတဲ့အခြားတမန်တော်ဘောင်းတို့ကငါဘာလို့လဲကျိုးစားတာဖြစ်တယ်သူဆက်ပြောတယ်ထိုသောဆိုတော့လေငါကျိုးစားသည်အော်ဒီမှာသူပြောပြီနော်ငါအခြားသောတမန်တော်ဘောင်းတို့ကတာ၍ကျိုးစားလို့ဖျားငါဘာလို့လဲကျေးဇူးပြုတာအဲ့လိုပြောရင်မင်းတို့ကထင်သွားအောင်မဲတဲ့ငါပေါ်လူကြီးဟာအာကျိုးစားလို့စက္ကန့်နိုင်လုံးလို့ ဖရာသခင်အတုံးပြုတယ်ဖရာကျေးဇူးပြုတယ်လို့မင်းတို့ထင်သွားအောင်မဲတဲ့ဘယ်လိုပြောလဲထိုသောဆိုတော့လေငါကြိုးစားသည်ငါဆိုတဲ့ပေါ်လူကြိုးစားတာလုံးဝမဟုတ်ပါဘူးလုံးဝမဟုတ်ပါဘူးငါကြိုးစားလဲနော်ဒါပေမဲ့ငါပေါ်လူကြိုးစားတာဒါဆိုသူဘာပြောချင်တာနောက်ဆုံးတစ်ချောင်းအဖြေပဲငါနဲ့အတူရှိသောဖရာသခင်ကျေးဇူးတော်သည်ကြိုးစားတော်မူ၏ငါနဲ့အတူရှိသောဖရာသခင်ကျေးဇူးတော်သည်ဘာလို့လဲကြိုးစားတ
चूजा भी नहीं है, कुछ ऐसा चूजा जिन लोग आ रहे, ऐसी चूजा जिया कोखोआने चूजा जिन लोवा में हो पाओ, कोखोआने ब्रोमा चूजा लोग में आ, पाखोआने ले, फियाये खोआ, तनिया फियाये चीज़ रोने बालों बोलो ले, चूजा आता शिम बोलो ले, चूजा जिन लोग प्योर लाइट आने चुनाव ने ना जामिया का दौले, ऐसी चूजा งาช้าတော့တမန်တော်ဘောင်းထွက်ကျူးစားလို့ဖရာကြီးစုတော်ခံစားတာအဲ့လိုပြောလို့ငါကျူးစားလို့မထင်နဲ့တော့လေငါကျူးစားတာမဟုတ်ဘူးတဲ့ဖရာရဲ့ကြီးစုတော်အပြင်ရတယ်ကြီးစုတော်နဲ့ဆက်မသွားရင်အဲ့ဒီခရိယံဖရာဘုန်းတော်မထင်ကြတော့အဲ့ဒီခရိယံအသီးမသိနိုင်တော့ဒါကြောင့်မို့ကျွန်တော်တို့တရားထဲမှာဖရာဘုန်းတော်ထင်ရှားဖို့တဲ့ကြီးစုတော်နဲ့ဆက်ပြီးတော့ကျူးစားတတ်ရှင်လို့လေကိုခွန်ကလည်းတော့ဆက်ပ
ပြီးတူတဲ့မင်းလီတဲ့ဟောငါခဏဝင်ပြရစီတဲ့ကမ်းမောလူတွေငါဘာလုပ်မလဲတရားဟောမယ်ပြီးတူကမ်းမောလူတွေတရားဟောတဲ့ခါမှာဘေးနားမှာဘသူနားထောင်နေလဲအော် sorry တခင်ယေရှုကမ်းမောလူတွေတရားဟောတဲ့ခါမှာပေတရုကဘေးနားမှာဘာလုပ်နေလဲနားထောင်နေရတယ်အဲ့ဒါဘာလုပ်ခိုင်းတာလဲသလားနိုင်ငံတော်နဲ့ဖြောင်းဝှက်ခြင်းကိုရှေးဦးစွာရှာခိုင်းတာသူ့အရင်ဆုံးနှုတ်ကပတ်တော်နားထောင်ခိုင်းတယ်ဒါမှမဟုတ်ကျွန်တော်တို့အသက်တာကိုဘုရားသခင်ကဘာမှမပေးခင်မှာအရင်ဆုံးဘာပေးဆိုနှုတ်ကပတ်တော်ပေးတယ်ဘုရားစကားပဲအဲ့ဒီဘုရားစကားအတိုင်းဒါကြောင့်မို့ဒီကနေ့ပြန်သွားတဲ့ခါမှာဘုရားစကားယူပါရုံအစ်စ်တစ်ခုခုရပြီးမှပြန်သွားဖို့ဆရာဒေးဗစ်လာပထမဆုံးဖွင့်ပွဲမှာဒီစကားကိုပြောပါတယ်ဒါမှမဟုတ်ကျွန်တော်တို့ဘုရားစကားတစ်ခုခုရသွားဖို့လိုတယ်ကိုယ့်အတွက်တော့သူများတော့မဟုတ်ကိုယ့်အတွက်အဲ့ဒီနှုတ်ကပတ်တော်ကိုပေတရုကြီးကိုနားထောင်ခိုင်းတယ်စကားတော်ပြတ်သောခါယင်းနဲ့ရရက်တော့တရားဟောလို့ပြတ်သွားတဲ့ခါမှာယင်းနဲ့ရရက်ကိုရွှေ့ပါတယ်ပိုက်ကုန်ကိုချပါအဲ့လိုပြောတဲ့အခါမှာပေတရုမင်းဘာလို့ဆရာမလို့အေးစိတ်ဆိုင်နေမင်းဘာလို့လဲငါလို့တယ်မလားငါသိတယ်တခင်ရှုကလှေဦးကျိုးစားပန်းသားလော့တာတာတိုင်းတိုင်းပိုက်ကုန်တခင်ရှုကချအဲ့လိုလောက်လားမလောက်ပါဘူးအဲ့ဒီလေလောတဲ့အလုပ်ပိုက်ကုန်ချရလို့ဘယ်သူပဲလောက်ရလဲပေတရုပဲလောက်ရတယ်အဲ့ဒီကျိုးစားခြင်းကဖျားခွန်အားနဲ့ကျိုးစားခြင်းဖြစ်သွားတယ်သူတညလုံးကျိုးစားဖမ်းတဲ့အချိန်ကသူ့ခွန်အားနဲ့ကျိုးစားခြင်းဖြစ်တယ်တကောင်းမှမရအောင်အခုတစ်ခေါက်ကတော့ဖခင်ရဲ့အမိန်တော်ပါတယ်ဖခင်ရဲ့လမ်းညွှန်မှုပါတယ်ဖခင်ခွန်အားနဲ့ပါလို့ချင်းလေကြိုးစားခြင်းလှေနှစင်းနိမတရတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့ခရစ်ယာန်သက်တာထဲမှာဖခင်ခွန်အားနဲ့ကြိုးစားတတ်ဖို့လိုတယ်ကိုယ်ခွန်အားနဲ့တော့သွားလို့မရပါဘူးဒါအောင်နားလေဖို့အင်မတန်ရေးကြည့်တယ်ဒါကြောင့်မို့ကျွန်တော်သက်တာထဲမှာဖခင်သခင်ကကျွန်တော်ကိုကြီးစုပြုတဲ့ဖခင်ဖြစ်တယ်ဒါပေမဲ့အဲ့ဒီကြီးစုတော်ကိုကျွန်တော်ကနားလည်မှုမလွဲဖို့ဖြစ်တယ်ကြီးစုတော်ပဲဆိုပြီးတော့နေခြင်းတိုင်းနေဖို့မဟုတ်ပါဘူး။အာဂျေဇုတော်နဲ့မလုံလောက်ဘူး။ငါတို့ကစူးစမ်းမယ်။ no ဂျေဇုတော်နဲ့လုံလောက်တယ်။အသက်တာတစ်ခုလုံးအောင်ပါပဲလေ။ဂျေဇုတော်ပဲ။ဘုရားသခင်အသင်းသက်တော်ဆက်ပြီးတော့ပါလုံးပါလေ။ဂျေဇုပြုမှာဖြစ်တယ်။အဲ့ဒီဂျေဇုတော်နဲ့သင်ဟာဆက်ပြီးတော့သွားတက်ဖို့လိုတယ်။ဂျေဇုတော်နဲ့ထာဝရအသက်ရပြီဆိုပြီးတော့မရက်လိုက်ပါနဲ့။နေ့ရက်စဉ်တိုင်းမှာဘုရားသခင်အသင်းကိုကျမ်းစာဖတ်ခြင်းစိတ်ရှိအောင်၊ဆုတောင်းခြင်းစိတ်ရှိအောင်၊သူများကိုချစ်တတ်လောက်အောင်၊သူများကိုခွင့်လွှတ်တတ်လောက်အောင်၊နှိမ်ချတတ်လောက်အောင်ဘုရားသခင်ဘာလုပ်ပေးနေလဲ။သင်ပေးနေတယ်ပထမရက်မှာပဲကျွန်တော်တို့သင်လိုက်တယ်အခန်းနေမရအောင်စင်မပြေဘူးเนาะဟာအစိတ်မရှိဘူးเนาะတော့ထမင်းစားတဲ့ချိန်မှာလဲတန်းစီရတယ်ဟာအစိတ်မပြေဘူးဘုရားသခင်ကျွန်တော်နှလုံးသားကိုမလုပ်နေလဲပြုပြင်ပေးနေတာဖြစ်တယ်ပြင်ဆင်ပေးနေတာဘုရားသခင်နှလုံးသားကိုပြင်ဆင်ပြီးသွားရင်ကျွန်တော်ရဲ့အချိန်ကရောက်လာမှာဖြစ်တယ်အဲ့ဒီအချိန်မှာဘုရားသခင်ကျွန်တော်ကိုကြီးမားစွာအသုံးပြုမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဘုရားသခင်နဲ့အတူအသက်ရှင်တတ်ဖို့ရည်ကြီးတယ်
เสียกันเนี่ยจะนอนเสียสมัยทุ่งเอ็มมาแต่เขาอยู่ได้ขามาเสียกันเนี่ยตุ๊ดตัดดีแค่เนี่ยบาดเจ็บไปเลยส่วนเสียมีทุ่งอ่ะตัวเบียวเลยเนี่ยนี่อ่ะอยู่ได้พูดเลยเนี่ยนอกจากอุโนมาเป่าเวนัวโอ้เสียได้ไหวหมดโอ้เอ็มมีมาพิจารณาเลยเสียได้เนี่ยดูตัวทายเห็นบ่อยอย่าพูดส่งเลยเฮ้ยเนาะตัวนี่อ่ะอยู่ได้พูดเลยเสียเนี่ยดูตัวทายอ่ะก็ก้องซาร์เราเสียกันเนี่ยตัวมาทายเลยตัวทายลูกเชื่อประตูเนี่ยทายเราเสียเนี่
ကြည့်တယ်အဲ့ဒီပုံမှာသင်တတာကပြောင်းလဲသွားတာဖြစ်တယ်ကျမ်းစာထဲမှာဝမ်းနေစရာကောင်းတဲ့လူနှစ်ယောက်ရှိတယ်နေရာမှန်ပြီးတော့နှလုံးသားမှားတယ်ဒါကြောင့်မို့နှလုံးသားအရေးကြီးတယ်ဆိုတော့ကျွန်တော်ပြောပြတာအဲ့ဒီလူကဖျားလူနာမှာတောက်လျှောက်နေတာဒါပေမဲ့ကောင်းကြီးမခံစားရတဲ့ပြင်ချိန်ချင်းမှခံလိုက်ရတယ်ဘာလို့လဲသလားเกียสิเกียสิอ่ะเอลิเชนามาตะลောက်ที่นมัยลักษณะฤเมียนได้ตะลောက်ที่พญาหลุนามาနေတယ်ဝิญญတော်ဘိသိက်ရှင်နှစနဲ့ဘုရားအသုံးပြုတဲ့လူနာမှာတောက်လျှောက်နေတာတော့မှဘာမားနေလဲနှလုံးသားမားနေသူနှလုံးသားဘယ်နေမှာပဲရောက်နေလဲအဲဒီလောကရဲ့စီးစိမ်ဥစ္စာတွေမှာပဲရောက်နေတယ်လောကအရာတွေကိုပဲဆွဲလန်းတဲ့ခါမှာဘိုးချုပ်နေမှာလက်ဆောင်လာပေးတဲ့ခါမှာ तू ရမ်းလို့ရှင်တာ तू လိုက်သွားပြီးတော့အာကျွန်တော်တခင်ကတောင်းခိုင်းလိုက်ပါတယ်ဆိုတော့မှုတာပြောပြီးတော့သူအိရွှေလေးငွေလေးအဝတ်စားလေးကိုသူယူလာတယ်အဲလီရှီကပြောတယ်မင်းလိုက်သွားတဲ့ငါဝိညာဉ်မင်းနဲ့တူပါသွားတယ်အဲ့ဒီနေမန်စီကနူနာကမင်းပုံမှာတက်ရောက်ပါစေမင်းတမျိုးຫນွယ်လုံးနူပါစေဟာကြည်စမ်းကျွန်တော်ဂေဟာစီတက်တာကိုစိတ်မကောင်းတလောင်းဒီဖျားလူနာမှာနေပြီးတော့အင်မတန်မှဖျားသခင်အသုံးပြုတဲ့လူနာမှာနေပြီးတော့ကောင်းကြီးမရတဲ့အပြင်ဘာရသွားလဲပါမသွားလေနှလုံးသားမသွားတယ်နှလုံးသားကလောကအရာတွေကိုဆွဲလန်းတဲ့ကဖျားနဲ့ဆိုင်တဲ့အရာတွေကိုမဆွဲလန်းတဲ့ခါမှာပျက်စီးခြင်းပဲနောက်ဆုံးမှာသူ့ရဲ့အမျိုးနဲ့တစ်ခုလုံးကနူနာယောဂနဲ့အဆုံးသတ်နောက်တစ်ယောက်ရှိတယ်ယူရရှိကယောသခင်ယေရှုနဲ့အနီးကနေပြီးတော့သူဆွဲလန်းတာလောကအရာတွေပဲငွေပဲဒီလောကရဲ့နိုင်ငံအောင်ပဲသူဘာလုပ်ရလဲဆွဲလန်းတာသောကရဲ့နိုင်ငံဝယ်ဆွဲလန်းတယ်ငွေဝယ်ဆွဲလန်းတယ်အဲ့နှလုံးသားမားတဲ့အခါမှာတလောက်ဒီသခင်ရှုကပြုတ်ပြင်းနေဆုံးမပေးတာတော့မှမရဘူးနောက်ဆုံးမှသူ့ကိုယ်သူဇွေယူချပြီးတော့သူသတ်သိလိုက်တယ်အသက်ရှင်တဲ့ဖခင်နဲ့အတူတူတုံးနဲ့ခွဲလောက်နေတာတော့မှယူရရှ်ကယုတ်ကလောက်ရမားနေတယ်အဲ့ဒီလောက်ရတွေဘာလို့မားသွားလဲဆိုတော့အခြေခံကဘယ်ရလာဆိုတော့နှလုံးသားမားသောကြောင့်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဘယ်မှာနေလဲဘယ်သူနဲ့ပေါင်းလဲဆိုတာအရေးကြီးပါတယ်ဒါပေမဲ့အဲ့ဒါကြီးထပ်ပိုအရေးကြီးတာကတော့သင်ရဲ့နှလုံးသားကပိုအရေးကြီးတယ်သင်ရဲ့နှလုံးသားကဘယ်ຢာတွေပေါ်မှာဆွဲလန်းနေလဲသင်ရဲ့နှလုံးသားကလောကຢာတွေပေါ်မှာဆွဲလန်းနေတာလားဖခင်သခင်ကိုဆွဲလန်းတာလားကျွန်တော်ဒီအကြောင်းလေးပြောပြီးနေကုန်ချုပ်ပါဝင်လေရေးပင်မသောသူပေါင်းတို့ငါထံတို့လာကြလောငါသည်ကျွန်တော်ကိုးကွယ်တဲ့ဖခင်သခင်ကချမ်းသာခြင်းပေးတဲ့ဖခင်ဖြစ်တယ်ဒါပေမဲ့အဲ့ဒီချမ်းသာခြင်းကကျွန်တော်တို့ထင်တဲ့ချမ်းသာခြင်းနဲ့ကွာခြားတယ်ကျွန်တော်တို့ထင်တဲ့ချမ်းသာခြင်းကပတ်စံလေးအများကြီးရှိတဲ့အရာကိုဘာလို့တော်လို့ထင်တာလဲချမ်းသာတယ်လို့သွားထင်တာကျွန်တော်တို့ထင်တာကအောင်မြင်ကြော်ကြားမှုတွေရှိတာကိုမှချမ်းသာတယ်လို့သွားထင်တာဇိမ်နဲ့နေရတဲ့ဘုံမှချမ်းသာခြင်းလို့သွားထင်တာတကယ်တော့ချမ်းသာပြောတာဆရာကြီးနော်မင်းဝင်လေးနေလားပင်ပန်းနေလားတဲ့ငါစီလာခဲ့ပါငါဘာလို့ဝင်မလဲချမ်းသာခြင်းကဘုသူစီမှာပဲရှိတယ်စစ်မှန်တဲ့ချမ်းသာခြင်းကယေရှုစီမှာပဲရှိတယ်ဒါကြောင့်မို့မင်းဝင်လေးနေလားပင်ပန်းနေလားရော့ပတ်စံရော့အဆင်ပြေအောင်ငါလုပ်ပေးမယ်မပြောဘူးလောကရာတွေပေးလို့တင့်တတာမှမချမ်းသာပါဘူးတကယ်ချမ်းသာခြင်းအစ်မန်ကသခင်ရှုစီမှာပဲရှိတယ်ဒါကြောင့်မို့ယေရှုကငါစီကိုလာလို့ပြောတာတင်ပတ်စံတွေရလို့လဲတင့်တတာမှတကယ်ချမ်းသာခြင်းမရတာအဲ့ဒီလိုပြောလို့ဘုရားသခင်ကကြွယ်ဝခြင်းမပေးဘူးလားအောင်မြင်ခြင်းမပေးဘူးလားလောကထဲမှာဘုရားသခင်ကမချီးမြှောက်ဘူးလားချီးမြှောက်တဲ့ဘုရားဖြစ်တယ်ကောင်းကြီးပေးတဲ့ဘုရားဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ကအာဗြဟံကိုကောင်းကြီးပေးတာတောင်မှตุตุลอดาเนอตุตุรองนี่โลมะย่ารอหูอะลอกที่เรากาวจี้ย่าตะเก้โกจี้มาซัวกาวจี้เปิดาだแมอาบราฮัมณလုံးသားมั่นเนาะเอริพยาปี้เดอะอย่าริบอมาตูซวยลันมีตัดมะชิงฮีเบียจันตองผัดจี้มาฮีเบียออวาราซาคันจี้17มาอาบราฮัมกาเบียโกซวยลันพี่รออัตตะชินเลยซัวโกอะริมาเยทาละพยาทะคินอาจรโนโกกาวจี้เปิดะพยาชินผิดปะจวยวาจินเปิดะพยาชินผิดปะကျွန်တော်တို့ကိုမဆရတဲ့ဖခင်ရှင်ဖြစ်တယ်ကျွန်တော်တို့ကိုကြမ်းမာခြင်းပေးတဲ့ဖခင်ရှင်ဖြစ်တယ်
ဒါပေမဲ့သင်နှလုံးသားကအဲ့ဒီလောကအရာတွေပေါ်မှာဆွဲလန်းနေသူမဖြစ်ပါစေနဲ့လောကအရာတွေဆွဲလန်းတဲ့အခါမှာဖျားလူနာမှာနေတဲ့ဂေဟာစီချိန်ချင်းနဲ့ပဲဆုံးသက်သွားတယ်လောကအရာတွေကိုဆွဲလန်းတဲ့အခါမှာယူဒရှ်ကယုတ်နောက်ဆုံးမှာကိုကိုကိုဆွဲကြုတ်ချပြီးအဆုံးစီရင်ပြီးပဲအဆုံးသက်သွားတယ်ဒါကြောင့်မို့ကျွန်တော်တို့တက်တာထဲမှာအာဗြဟံဘုရားကောင်းကြီးခံစားတော်ညာလဲသူပါအောင်ဆွဲလန်းလဲဟေဘရဲဩဝါဒခန်းကြီး7အပိုင်းငယ်9ဝနေ10ဟေဘရဲဩဝါဒခန်းကြီး7အပိုင်းငယ်9ဝနေ10သူတို့ဘာပိုင်သောပြည်၌ဧည့်သည်နေတဲ့ကဲ့သို့ကတိတော်နှင့်ဆက်ဆိုင်သောပြည်၌ယုံကြည်ခြင်းအပြင်ဧည့်သည်ဖြစ်၍နေ၏ထိုကတိတော်ကိုအမွေခံရသောအဖော်အဖတ်တည်းဟုသောဣဇက်ယာကုပ်တို့နှင့်အတူတည်၌နေလေ၏အကြောင်းမူကားဖျားသခင်တီထောင်ပြုစုတော်မူသောခိုင်ခန့်မြဲမြံသောမြို့ကိုမျှော်လင့်တည်းတလောက်ကြွယ်ဝတာအာဗြဟံတဲနေပဲနေတယ်တဲ့ဘာလို့လဲဆိုရင်တဲ့သူမျော်လင့်တဲ့အရာကဘုရားသခင်ကိုယ်တိုင်တည်ထောင်ပြုစုတဲ့ခိုင်ခန့်သောမြို့ကိုဘာလို့လဲမျော်လင့်နေအာဗြဟံဆွဲလန်းတဲ့အရာအာဗြဟံမျော်လင့်တဲ့အရာကလောကအရာလည်းမဟုတ်ပါဘူးဘုရားသခင်ပြင်ဆင်ထားတဲ့အရာတွေဖြစ်တယ်ဒါကြောင့်မို့ကျွန်တော်ယုံကြည်သူတွေအတွက်ဘုရားသခင်ပြင်ဆင်ထားတဲ့အရာတွေအများကြီးရှိတယ်လူညံနဲ့မစင်းသားနိုင်ဘူးလူမျက်လုံးနဲ့မမြင်နိုင်တဲ့အရာဘုရားပြင်ဆင်ထားတဲ့အရာတွေကိုသင်ဆွဲလန်းပြီးတော့အသက်ရှင်တော့ဖြစ်တယ်ဒီလောကအရာတွေကသင်လို့ရင်ဖျားပေးမှာပါဒါမှမဟုတ်သခင်ရှုပြောရလေအဘယ်သို့စားရမလဲမစွေးပါနဲ့အဘယ်သို့ဝေးရမလဲလောကသားတွေအားတဲ့သာသနာပလူတို့သည်ထိုအရာတို့ကိုရှာဖွေတတ်ကြအဲ့ဒါတွေကိုမျက်မှောက်ပြုတတ်တယ်သင်ရဖျားသားသမီးဖြစ်တယ်အဲ့ဒီအရာတွေကိုမျက်မှောက်ပြုပြီးတော့အသက်ရှင်ဖို့ဖျားလို့တော့မရှိပါဘူးသင်လို့ရင်ဖျားပေးမှာဖြစ်တယ်ဒါမှမဟုတ်သင်တို့သည်ထိုအရာများကိုအသုံးလုံးကြောင်းကောင်းငွေပုံကအဖာသိပြီးသားဖြစ်တယ်တဲ့ဒါကြောင့်မို့နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းကိုရှိဥစွာရှာပါနောက်မှသင်လိုသောအရာကိုဘုရားခင်ကထပ်ပြီးတော့ပြင်ဆင်ပေးမှာဖြစ်တယ်။ဒါကြောင့်မို့ခြေစုံကြောင့်စီတိုင်းကျွန်တော်အသက်တာထဲမှာလိုအပ်တဲ့အရာတွေကိုမရှာပါနဲ့။လိုအပ်တဲ့အရာတွေကိုပေးနိုင်တဲ့အသက်ရှင်တဲ့ဘုရားကိုရှာပါ။ကာနမြို့မင်္ဂလာဆောင်မှာကုံသွားတာကသပြည့်မေတော်မာရီသွားရှာတာကယေရှု။အဲ့ဒီယေရှုကိုရှာတဲ့အခါမှာကာနမြို့မင်္ဂလာဆောင်ကအရှက်မကွဲရောမဟုတ်ဘူးနော်။ချီးမြှောက်ခြင်းမှာခံလိုက်ရတယ်။သင်အသက်တာထဲမှာသင်ရှာဖွေမှုမှန်ရင်ဘုရားသခင်အသင်ကိုကြီးမားစွာချီးမြှောက်မှာဖြစ်တယ်။သင်ရှာတဲ့အရာတွေကကုန်သွားတဲ့အရာတွေမှဖြစ်ပါသေးတယ်။လောကအရာတွေကအားလုံးပြီးသွားမှာပါ။အားလုံးကုန်သွားမှာ။ထာဝရကာလကိုမပါသွားဘူး။တနေ့သခင်ရှုနဲ့မျက်နှာချင်းဆိုင်တွေ့ပြီဆိုကျွန်တော်အရင်စိတ်လို့ရှားတယ်။ယေရှုနဲ့ကျွန်တော်မျက်နှာချင်းဆိုင်တွေ့ရင်မျက်နှာမင်းလောကမှာဘာတွေလုပ်ခဲ့လဲ။ငါတို့ကမင်းဘယ်လိုတက်ရှင်ခဲ့လဲ။သင်ဘယ်လောက်ပတ်စံရှိလဲ။ဘယ်လောက်ကြော်ကြားတယ်။အားလုံးဒီမှာဘာလုပ်မှာလဲ။ကြံခဲ့မှာ။အားလုံးပြီးသွားမှာ။မပြီးသွားတဲ့အရာကဖျားသခင်တို့အသက်ရှင်ခဲ့တဲ့အရာဘယ်တော့မှမပြီးသွားအောင်ဖျားသခင်တို့လှုပ်ဆောင်ခဲ့တဲ့အဲ့ဒီကြုံမာလေးလိုတသက်ခံကြီးကဘယ်တော့မှမပြီးသွားအောင်ဖျားသခင်အသင်ဟောတာတို့သစ္စာရှိတော်ငယ်သားကောင်းလို့ချီးမြှောက်မလားမင်းကစိုးညစ်ပြီးတဲ့ငယ်သားပဲလို့အပြောခံရမလားဟာကိုရောကျွန်တော်တတ်တာလုံးလောကအရာတွေအတွက်ပဲအချိန်ပေးခဲ့တာနည်းနည်းပြန်ဆင်းမယ်လောကကိုမရတော့ပါဘူးအဲ့ဒီအချိန်မှာအချိန်နှောင်းသွားပြီဒီလောကမှာကြုံတွေ့ရတဲ့အရာအားလုံးကခဏပါပဲကျွန်တော်တို့ကထာဝရကာလတို့အသက်ရှင်နေရတဲ့သူတွေဖြစ်တယ်ရထားတဲ့အသက်ကွာထာဝရအသက်ဖြစ်တယ်ဒါကြောင့်မို့ထာဝရကာလကိုမျောလင့်ပြီးတော့သင်လောကကြီးထဲမှာထာဝရကာလအကျိုးတွေအသက်ရှင်လိုက်ပါဘုရားသခင်ကသိတ်ကောင်းကြီးပေးတဲ့ဘုရားဖြစ်တယ်သိတ်မားစားတဲ့ဘုရားဖြစ်တယ်ဒါပေမဲ့သင်ရဲ့နှလုံးသားမှန်ပါစေယောဘဝိတ္ထုမှာယောဘကြီးကိုဘုရားသခင်လာစုံစမ်းခွင့်ပေးလိုက်တဲ့ခါမှာစာတန်ကဘုရားစီတက်သွားအဲ့ဒီကမှာဘာပြောလဲဆိုယောဘသည်တဲ့အကျိုးမရဘဲနဲ့ဖျားကိုဝိပြုသလိုကိုရောကားတဲ့သူ့ရဲ့စီးစင်ဥစ္စာတွေကိုကာကွယ်ပေးထားတယ်လေတဲ့သူ့ကိုဒီလောက်ကောင်းကြီးပေးမှတော့ तू ဘာလုပ်ပြီလဲဟာကိုကွယ်ပြီဗောတဲ့သူ့ဆိုင်ဖယ်ကြည့်ပါလားတဲ့စာတန်ဒီလိုပြောရနော်ဟာတဲ့ငါကြုံယောဘအဲ့လိုမဟုတ်ဘူးဒီကောင်းကြီးတွေရနေလို့စီးစင်တွေကျွဲဝနေလို့ငါ့ကိုကိုကွယ်တာလုံးဝမဟုတ်ပါဘူးနှလုံးသားမှန်တယ်တဲ့မင်းမယုံရတာဖယ်ကြည့်လိုက်တဲ့အကုန်ဖယ်တာတရက်ထဲမှာသားသမီးတွေအကုန်သေးတယ်စီးစင်ဥစ္စာဘာမှမရှိတော့ဒါပေမဲ့ယောဘဖျားဖို့မှာတစ္ဆာဖောက်သွားလားသင်ရောသင်အသက်တာထဲမှာအဲ့ဒီလိုစုံစမ်းခြင်းကြုံလာရင်ဖျားရောဆွန့်တော့တော့ပါလားဟာကိုရောဘယ်လိုလုပ်တာလဲဟာဒီစီးစင်နေရှိမှဖျားကိုကိုးကွယ်ပါလားဟောအဲ့ဒီပုံမှာလုံးဝမရက်တည်တာပါလား
ဖရာသခင်မပေးဘူးလို့ကျွန်တော်ပြောတော့ဖရာသခင်လုံးဝပေးတာအာဗြဟံကိုနေရာမဆက်လောက်အောင်ပေးတယ်ဖရာဖြစ်တယ်ဒါပေမဲ့အာဗြဟံအဲ့ဒီပုံမှာနှလုံးသားဆွဲလမ်းပြီးတော့အသက်မရှင်ထာဝရကာလကိုဆွဲလမ်းပြီးတော့အသက်ရှင်ခဲ့တာဖြစ်တယ်ယောဘကြီးကသူ့ရဲ့အသက်တာထဲမှာဒီဖရာပေးထားတဲ့ယာရီကြောင့်ဖရာကိုးကွယ်နေတာလုံးဝမဟုတ်ဖရာသခင်ပုံမှာနှလုံးသားမှန်စွာနဲ့စက္ကရဲခါမှာဘယ်တော့
ကျွန်တော်ကဆန္ဒစုတင်တဲ့အခါမှာခလေးတွေဝင်တယ်။ယောဘဆိုတဲ့မျက်လုံးထဲမှာဘာမြင်လဲ။ခလေးတွေကျွန်တော်တင်တော့ခလေးတွေအဖြေကြတယ်။ဆရာအားတဲ့ယောဘဆိုတာနဲ့အနှစိမ့်တွေပေါက်တာကိုမြင်ပါတယ်။အာအမှန်တာဗော။အဲနော်ခလေးတွေကျွန်တော်ပြောအောင်ဗော။မှန်တယ်ဒါမှန်တာဗော။ယောဘဆိုတာနဲ့အနှစိမ့်တွေပေါက်တာ။ကဲယောဘဆိုတာနဲ့မျက်လုံးထဲမှာဘာမြင်သေးလဲ။ချိုးအဖြေတယ်။ဆရာအားတဲ့သူ့သားသမီးတွေတည်သွားတယ်လေတဲ့။အဲ့ဒါကိုမြင်ပါတယ်။ဟာဒါလည်းမှန်တာပဲ။ယောဘသူ့သားသမီးတွေတည်သွားတယ်။ကဲယောဘဆိုတာနဲ့ဘာမြင်သေးလဲခလေးတွေကဘာဆက်ပြောလို့ပြောအောင်မပြောတတ်တော့ယောဘဆိုတာနဲ့ကျွန်တော်တို့ရဲ့အမြင်ကဘာမြင်လဲကျွန်တော်တို့ရောအိုးချမ်းပဲနဲ့မိဖို့ချာမှာနော်ခိုင်ကုတ်နေတယ်ဒုက္ခဆင်းရဲခြင်းရောက်တဲ့အခြေအနေကိုပဲသွားမြင်မိတယ်မဟုတ်လားတကယ်တော့ယောဘဇလန်ရဲ့အဆုံးသက်ကဝမ်းနေခြင်းနဲ့ဘရောမအဆုံးမသက်ကြီးတွားခြင်းနဲ့အဆုံးမသက်ကျွန်တော်တို့မြန်မာပြည်ရဲ့အဆုံးသက်ကဘတော်မှဒီငိုကြွေးခြင်းနဲ့အဆုံးမသက်ဘုရားသခင်ရဲ့အချိန်မှာကောင်းကြီးပေးမှာဖြစ်တယ်ဘုရားသခင်ရဲ့အချိန်မှာပြန်ပြီးတော့အသက်သွင်းမှာဖြစ်တယ်အသက်ပြည့်စုံမှာဖြစ်တယ်ကျွန်တော်တို့အသက်တာကိုလည်းဘတော်မှညီးတွားခြင်းနဲ့ဘုရားသခင်ကအဆုံးမသက်ထာဝရဘုရားသခင်မိမိအမှုကိုလက်ဆတ်တတော်မူသောအခါအလွန်တနာဆုံမတော်မူကြောင်းကိုသင်တို့သိမြင်ကြပြီယောဘသည်တီးခံကြောင်းကိုသင်တို့ကြားရတယ်တဲ့တီးခံတော်သူသည်မင်္ဂလာရှိတယ်ရှင်ကောဩဇာခန်းကြီးငါအပိုင်ငယ်17မှာသီးခံတော်သူဟာမြင်္ဂလာရှိဒုက္ခဆင်းရဲရောက်တဲ့အခါမှာသီးခံလိုက်ပါဘတော်မှာသင့်အဆုံးသက်ကိုဘုရားကအကျွေးနဲ့အဆုံးမသက်စေဘူးယောဂနဲ့အဆုံးမသက်စေဘူးဝမ်းနေခြင်းနဲ့အဆုံးမသက်စေဘူးယောမကြီးကိုယောဂနဲ့ဘုရားအဆုံးမသက်ဘူးနှစ်ဆသောကောင်းကြီးနဲ့ပဲအဆုံးသက်တယ်ဘုရားဖြစ်တယ်အာမင်ကျွန်တော်ယောဘဝိတ္ထုရဲ့အဆုံးသက်ကျမ်းပိုက်လေးတစ်ပိုက်ရှိတယ်အဲ့ဒီကျမ်းပိုက်ဖတ်ပြီးတော့ကျွန်တော်ညီကုန်းချုပ်လိုက်မယ်ယောဘဝိတ္ထုရဲ့အဆုံးသက်ကိုဘုရားသခင်ဒီကျမ်းပိုင်းနဲ့အဆုံးသက်တာလေယောဘဝိတ္ထုအခန်းကြီး42အပိုင်းငယ်16 19အဲ့ဒါအဆုံးသက်ပဲယောဘဝိတ္ထုရဲ့ယောဘဝိတ္ထုအခန်းကြီး42အပိုင်းငယ်16 19ထို့နောက်ယောဘသည်အနှစ်140အသက်ရှင်၍မိမိသားမြေမြစ်တို့ကိုပင်မြင်ရပြီးမှအသက်ကြီးရင်၍နေရွက်ကာလနှင့်ကြွယ်ဝသောအနိစ္စရောက်လေ။ယောဘကတဲ့အနှစ်ဘလောက်အသက်ရှင်လဲ140ဒုက္ခဆင်းရဲခြင်းတွေပြီးတဲ့အချိန်မှာ140အသက်ရှင်တယ်။သူဘာတွေကိုမြင်ရလဲမိမိသားသမီးမြေမြစ်ပြီးတော့သူရဲ့နေရွက်ကာလကကျွေဝခြင်းနဲ့ဖြတ်သန်းသွားတယ်လို့ကျမ်းစာရေးထားတယ်။ဘာလို့ဒီကျမ်းပိုင်းနဲ့ယောဘဝိတ္ထုကိုအဆုံးသက်တာလဲ။ဖခင်ကကျွန်တော်တို့ကိုသိစေချင်တယ်။ဘတော်မမင်းအသက်တာကိုငါဒုက္ခနဲ့အဆုံးမသက်စေဘူး။ဘတော်မမင်းရဲ့အသက်တာကိုဝမ်းနေခြင်းနဲ့အဆုံးမသက်စေဘူး။ဘတော်မမင်းရဲ့အသက်တာကိုအနာရောဂါနဲ့အဆုံးမသက်စေဘူး။ဖခင်ခင်အားဏီကုံချုပ်တဲ့ခါမှာလှပစွာနဲ့ဏီကုံချုပ်တယ်ဖခင်ရှင်ဖြစ်တယ်။တို့ရတွင်တင်းနှလုံးသားမှန်ပါစေ။တင်းနှလုံးသားမှားသွားရင်တော့ကျွန်တော်အသက်တာကမာယွန်းသွားတယ်။ဒါကြောင့်မို့ယောဘကြီးကနှလုံးသားမှန်တဲ့အခါမှာသူဒုက္ခရောက်တဲ့အချိန်ကသားသမီးပဲရှိပါသေးတယ်။မြေမြစ်မရှိသေးပါဘူး။ဒါကြောင့်မို့သူဒုက္ခရောက်တဲ့အချိန်နဲ့နှစ်ဆသောကောင်းကြီးခံစားတဲ့အချိန်နဲ့ဘယ်ဟာပိုကြာလဲလို့မေးရင်နှစ်ဆသောကောင်းကြီးခံစားတဲ့အချိန်ဟာပိုကြာတယ်။သူဒုက္ခရောက်တဲ့အချိန်မှာသားသမီးပဲရှိတယ်။မြေမြစ်မရှိဘူး။နှစ်ဆသောကောင်းကြီးခံစားတဲ့အချိန်မှာမြေမြစ်ပါရှိလာပြီဆိုတော့တွေ့ရတယ်။ဒါကြောင့်မို့ကျွန်တော်ဘုရားတရားထဲမှာဘုရားသခင်ကနှလုံးသားကိုကြည့်ပြီးတော့ကောင်းကြီးပေးတဲ့ဖရာဖြစ်တယ်။ဖရာသခင်ကြွယ်ဝခြင်းပေးတဲ့ဖရာချမ်းသာခြင်းကိုပေးတဲ့ဖရာဖြစ်ပါတယ်။ဝင်လေးရေပင်မနေလာငါးစီကိုလာပါ။ငါသည်ချမ်းသာပေးမယ်။ကိုစောပြီးပြီနဲ့ကိုရဲဝင်လို့ရှင့်ကျွန်တော်ခဏလာပါကျွန်တော်အဆုံးသက်ခြင်းလေးတစ်ပုတ်ဆိုပြီးတော့အဲကျွန်တော်အဆုံးသက်မှာဖြစ်ပါတယ်လို့ကိုစောပြီးနဲ့ကိုရဲဝင်လို့ရှင့်ကျွန်တော်ဖရာသခင်ကမတော်မှကျွန်တော်အသက်တာကိုဝမ်းနေခြင်းနဲ့အဆုံးမသက်စေဘူး။ကောင်းကြီးမြင်လာနဲ့ပဲအဆုံးသက်စေတဲ့ဖရာဖြစ်တယ်။ဒါပေမဲ့သင်ရဲ့နှလုံးသားကအဲ့ဒီလောကအရာတွေပေါ်မှာမရောက်သွားဘူးတော့လိုအပ်တယ်
ကျွန်တော်ရဲ့နှလုံးသားကအသက်ရှင်တဲ့ဘုရားကိုရှာဖွေတတ်သောသူဖြစ်ပါစေ။ဘုရားသခင်ကိုရှာတော်သူရဲ့တက်တာထဲမှာကောင်းသောအရာတစ်စုံတစ်ခုမှမလိုစရာဘူးတဲ့။ဘာဖြစ်လို့မလိုစရာလဲ။စီးစိမ်တွေရှိလို့လား၊ကြွယ်ဝခြင်းတွေရှိနေလို့လားမဟုတ်ဘူး။အသက်ရှင်တဲ့ဘုရားရှိနေလို့ဖြစ်တယ်။ The Lord is my shepherd, I shall not want. ဘုရားသခင်ကသင်ရဲ့တိုးတိမ်ဖြစ်မှာဆိုရင်သင်ဘာမှမလိုတော့ဘူး။ပတ်စံရှင်တစ်ခုလုံနေဦးမှာ။အောင်မြင်ခြင်းရှင်လည်းတစ်ခုလုံနေဦးမှာ။လောကရရရှင်တခုလုံးနေမှာဖျားရှိတဲ့တတကဘာမှမလို့တော့ဘူး။ဒါကြောင့်မို့ပေတရုကြီးကိုခေါ်တဲ့အခါမှာငါအပြစ်တခင်ရှုကပေးလိုက်တယ်။ဒါပေမဲ့အဲ့ဒီငါလေးမင်းပြန်ရောင်းမင်းကောင်းကောင်းပြန်ပြီးတော့စားလိုက်တော့လို့မပြောဘူး။ငါနောက်ကိုလိုက်ခဲ့ပါ။ငါနောက်လိုက်စေချင်တာလားယေရှုနောက်လိုက်စေချင်တာလား။သင်ရတဲ့တတမှာလောကနောက်မလိုက်ပါနဲ့တခင်ရှုနောက်လိုက်ပါ။တခင်ရှုကိုရှာပွေလိုက်ပါ။ကုန်ခန်းသွားတဲ့အရာတွေအားလုံးကိုဘုရားသခင်ကပြန်ပြီးတော့ပြင်ဆင်ပေးနိုင်တယ်။သင်လိုသောရာဆိုတဲ့သချင်းလေးနဲ့ကျွန်တော်အဆုံးသတ်ကုန်တော်ချီးမွမ်းပါမယ်ဒီသချင်းလေးကဆရာဆုံးဝန်းလင်းရေးဆက်ထားတဲ့သချင်းဖြစ်တယ်ကျွန်တော်တို့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာမယ်ဆိုရင်သင်လိုသောအရာကိုဘုရားသခင်ကစုံလင်စေမှာဖြစ်တယ်သင်ရဲ့နှလုံးသားမှန်ကန်စွာနဲ့ဘုရားသခင်ကိုရှာဖွေလိုက်ပါသင်လိုအပ်တဲ့အရာတွေကိုဘုရားသခင်ကစုံလင်မှုအတွက်ပြင်ဆင်ထားပါတယ်